ဒီနေ့မှာကျွန်တော်ပြင်ဆင်ထားတဲ့အရာကျွန်တော်ပြောချင်တဲ့အရာတွေเนาะကျွန်တော်အတွေးအခေါ်ထဲမှာရှိတဲ့အရာတွေပဲကျွန်တော်ပြောသွားမှာမဟုတ်ဖြစ်ဒီနေ့မှာနှုတ်ကပတ်တော်ဟာတန်ရှင်တော်ဝိညာဉ်ထံကလာတဲ့အရာကိုကျွန်တော်ဈေးလို့မှာဖြစ်တယ်ဟာလေလုယာဒီနေ့ဝိညာဉ်တော်ပေါ်ပြတဲ့အရာတွေကျွန်တော်ပြောသွားမှာဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်စိတ်လှုပ်ရှားစွာနဲ့တန်နားလည်နိုင်မှုဉာဏ်ပညာကိုလည်းတန်ရှင်တော်ဝိညာဉ်တော်ထံကတောင်းရအောင်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်အသင်ဟာနေရာပေးထားတယ်ဆိုရင်တေးချတယ်တေးချတယ်သင်ဟာနားလည်နိုင်တဲ့ဉာဏ်ပညာရမှာဖြစ်တယ်။ဟာလေလုယာ။ယောဟန်16မှာပြောထားတယ်။ကျွန်တော်ပြောစရာအများကြီးရှိတယ်။ဒါပေမဲ့အခုမှနားမလည်နိုင်အောင်ဖြစ်တယ်။ဝိညာဉ်တော်ဖွင့်ပြတဲ့အခါမှာကျွန်တော်နားလည်ခွင့်ရတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ Okay ကျွန်တော်ကဒီနေ့မှာအဓိကပြောပြချင်တဲ့အရာကတော့ဓမ္မရာဇဝင်ပထမဆောင်ထဲမှာပါတဲ့ဓမ္မရာဇဝင်ပထမဆောင်အခန်းကြီး6ကျွန်တော်ဒီကလန်ထားရအောင်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး6ထဲမှာပါတဲ့ရှောလူရဲ့အသက်တာကနေပတ်သက်ပြီးတော့ကျွန်တော်ပြောပြချင်တယ်။ရှောလူရဲ့အသက်တာဒီနေ့ဣသရေလလူမျိုးတွေရဲ့ပထမဦးဆုံးရှင်ဘုရင်ဖြစ်တဲ့ရှောလူရဲ့အသက်တာထဲမှာနော်ဖျားတခင်ချင်းချက်တဲ့အချိန်တားကြီးမှာဖျားလူနဲ့တွေ့ပြီးတော့သူ့ရဲ့ခေါ်ခြင်းကိုသိလာပြီးတော့သူ့ရဲ့ဘဝပြောင်းလဲသွားတဲ့အရာဣသရေလရှင်ဘုရင်ဖြစ်လာခဲ့တဲ့အကြောင်းအရာကိုကျွန်တော်ပြောပြချင်တာဖြစ်တယ်။ဟာလေလုယာအချို့တော့ညီကိုမောင်မတွေလည်းဒီ zone ထဲမှာဒီနေ့ရောက်တဲ့အခါမှာဖျားရဲ့ခေါ်ခြင်းကိုသိလာလိမ့်မယ်။အာမင်။ဖျားခင်တဲ့ကိုဘာအတွက်ခေါ်ထားလဲဆိုတော့သိလာလိမ့်မယ်။ဟာလေလုယာ။ကျွန်တော်လည်းဒီအသင်းတော်ကိုရောက်လာတဲ့အခါမှာဖျားခင်ကျွန်တော်ကိုဘာအတွက်ခေါ်ထားလာလဲဆိုတာသိလာခဲ့တာဖြစ်တယ်။ကျွန်တော်ဘဝမှာပျောက်ဆုံးနေတဲ့အရာတွေအများကြီးရှိတယ်။ဒီနေ့ရှောလူကသူ့ရဲ့အသက်တာထဲမှာဖျားရဲ့ခေါ်ခြင်းတဲ့ကိုမရောက်ခင်မှာဘာဖြစ်လဲဆိုတော့သူ့ရဲ့အဖေရဲ့မျိုးတွေပျောက်ဆုံးနေတာဖြစ်တယ်။ဒီထဲမှာအကြောင်းအမျိုးမျိုးကြောင့်ရောက်နေတဲ့သူတွေရှိတယ်။ Zoom Live ထဲမှာအချို့တွေအကြောင်းအမျိုးမျိုးကြောင့်ရောက်နေတဲ့သူတွေရှိတယ်။ဒီနေ့ဘုရားသခင်ကသင်ကိုသင်ဆုံးရှုံးသွားတဲ့အရာတွေပဲပေးမှာမဟုတ်ဘူး။ဘုရားခင်ကအဲ့ထက်ကောင်းတဲ့အရာသင်ကိုခေါ်ထားတဲ့ခေါ်ခြင်းကိုပေးတည်မှာဖြစ်တယ်။ Hallelujah. Amen. ဟုတ်ပြီ။ကျွန်တော်တို့ဒါဆိုရင်အားလုံးစမ်းစာလန်ထားမယ်လို့ကျွန်တော်ယုံကြည်တယ်။ဒါမှရဆိုရင်ပထမဆုံးအခန်းကြီးကိုကျွန်တော်သူကြည့်အောင်ဒီနေ့မှာရှောလူကဘာဖြစ်လဲဆိုရင်သူ့ရဲ့အဘမီးတွေပျောက်တဲ့အခါမှာသူ့အဖေကသူ့ကိုပြောတယ်မီးပျောက်ရှာဖို့အတွက်ဆေးလွတ်တယ်မီးပျောက်ရှာဖို့ရန်အတွက်သူ့ကိုဆေးလွတ်တယ်เนาะအဲ့ဒီရာဩကမှာရေးထားတယ်ဆိုရင်တိရာခန်းကြီးကိုအငယ်3:6ထဲမှာရေးထားတယ်เนาะဘလို့အခြေအနေမျိုးမှာလဲရှောလူဖျားလူနဲ့တွေးဖို့ရန်အတွက်ဘလို့အခြေအနေမျိုးမှာတွေးခွင့်ရတာလေဆိုတာကိုကျွန်တော်ကြည့်ရအောင်ကျွန်တော်ဖတ်ခြင်းနဲ့အငယ်3ကနေဖတ်ပြခြင်းနဲ့ရှောလူအဘတိရှာဤညီတို့ဒီပျောက်တော့ကြောက်တိရှာကတင်းဒီငယ်သားပျောက်ကိုခေါ်၍ညီတို့ကိုရှာအံ့တော့ငါထသွားလို့မိမိအားမိမိသားရှောလူအားဆိုဒီအတိုင်းသူတို့ဒီအေပရင်တောင်အရက်နေရှလိရှာအရက်တလျှောက်လုံး၌ရှာ၍မတွေ့နေတဖန်ရှာလင်အရက်မှဒီပင်ရမင်းအရက်တလျှောက်လုံး၌ရှာ၍မတွေ့ဒီမှာရှောလူကသူ့အဖေကမီးပျောက်တဲ့အတွက်သူ့ကိုရှာခိုင်းလိုက်တယ်ရှာခိုင်းတဲ့အခါမှာသူ့ကိုယ်တိုင်လည်းစူးစမ်းပြီးရှာတယ်ဘယ်ကိုသွားရှာလဲဆိုရင်အေးပရင်တောင်အရက်ရှလိရှာအရက်ရှာလင်အရက်နဲ့ပင်ရမင်းအရက်တို့နေရာအများကြီးကိုသွားရှာခဲ့ပြီးပြီသူပျောက်သွားတဲ့အရာသူဆုံးရှုံးသွားတဲ့အရာတွေနေရာတကာမှာရှာပြီးသွားပြီ။ဒါမှမတွေ့ဘူးဖြစ်။နေရာတကာမှာရှာတယ်ကိုခွန်အားကိုအစအစနဲ့ရှာလို့မတွေ့ဘူး။ဒီမှာရှိတဲ့ညီကောင်မအချို့တွေလည်းကျွန်တော်ရဲ့အသက်တာထဲမှာဒီခါလေးကျွန်တော်တို့ပျောက်သွားတဲ့အရာတွေအထူးပြင်းတော့ဒီကာလမှာကျွန်တော်တို့ပျောက်တာဆိုလို့အလုပ်ဖြစ်နိုင်တယ်၊ငွေကြေးဖြစ်နိုင်တယ်၊ဒါမှမဟုတ်ကျန်းမာခြင်းဖြစ်နိုင်တယ်။အဲ့ဒီအရာတွေကျွန်တော်တို့ပျောက်ဆုံးကြ။ဆိုတော့အဲ့ဒီအရာတွေပျောက်သွားတဲ့အခါမှာကျွန်တော်တို့ဘယ်မှာရှာကြလဲ။ပတ်စံပြောက်သွားရင်ပတ်စံရှိတဲ့သူစီမှာလာပတ်စံရှိတဲ့တငယ်ချင်းစီမှာရှာလာပါကျမ်းမာကြီးယူယွင်းသွားရင်ကျွန်တော်ရှေ့ဥစားဘယ်သူ့ကိုအရင်ရှာလဲဆရာဝန်ကိုပဲရှာပါလားစီးကားကိုပဲပြေးတာလားချို့တွေအလုတ်ကံမရှိတော့လို့အစားတော့အစင်မပြေတော့လို့ဒုက္ခရောက်နေတဲ့သူတွေအများကြီးကျွန်တော်ပြောပြချင်တယ်ဖရာတခင်ကအရာခတ်သိမ်းကိုတန်းနိုင်တဲ့ဖရာဖြစ်တယ်ဖရာတခင်ကကျွန်တော်တို့လူသားရဲ့အရင်းမြစ်ဖြစ်တယ်။အာမင်။
ကျွန်တော်တို့လူချင်တဲ့အရာခတ်သိမ်းအလုံးစုံဟာသူ့အထဲမှာရှိတယ်။ဟာလေလုယာ။ဖခင်အထဲမှာပဲရှိတယ်။ကျွန်တော်ဖခင်လူတွေစီကိုမေးတက်ဖို့လိုတယ်။ဖခင်တခင်စီကိုလာတက်ဖို့ရန်အတွက်လိုတယ်။ဟာလေလုယာ။ကျွန်တော်ကဖခင်နဲ့အရင်မြစ်ကျွန်တော်တို့ရဲ့လူအင်အလုံးစုံကိုပေးနိုင်တဲ့အရင်မြစ်ဖြစ်တဲ့ဖခင်နဲ့အဆက်အသွယ်ပြည့်နေရင်တော့ကျွန်တော်တို့ပျောက်နေတဲ့အရာတွေပြန်တွေ့မှာမဟုတ်ဘူး။အာမင်ပြီးရင်ကျွန်တော်တို့ဟာကျွန်တော်တို့ရဲ့အရင်မြစ်ဖြစ်တဲ့ဖခင်နဲ့အဆက်အသွယ်ပြည့်နေတယ်ဆိုရင်ကျွန်တော်ဟာအောင်မြင်တဲ့အသက်တာဘက်ကိုသွားနိုင်မှာမဟုတ်ဘူး။လူတိုင်းလူတိုင်းမှာเนาะဒီမှာရှိတဲ့လူတွေအများကြီးပဲဒီမှာရှိတဲ့ညီကိုမောင်မအားလုံးဖခင်ကမတူညီအောင်ဖန်ဆင်းထားလို့မတူညီတဲ့ခေါ်ခြင်းကိုစီရှိတယ်။အာမင်ဟာလေလုယာကျွန်တော်အခုတော်မှကျွန်တော်ကြားရတဲ့ဖတ်ရတဲ့နှုတ်ကပတ်တော်ထဲမှာကောင်းကြီးရတဲ့အရာရှိတယ်။ဘာလဲဆိုရင်ကပ္ပဦးကျမ်းအခန်းကြီး7မှာကပ္ပဦးကျမ်းအခန်းကြီး7အငယ်7မှာညီကြီးကားတဲ့ညီမြက်ပင်လေးเนาะအပင်ပေါက်တဲ့အရာတွေမျိုးစီပါတဲ့အပင်တွေအားလုံးကိုဘယ်ကနေမွေးလာလဲဆိုညီကြီးကနေမွေးပွားတယ်ဖခင်ကနှုတ်ကပတ်တော်မှာရေးထားတယ်ညီဒီညီမြက်ပင်ကိုလည်းကောင်းစဘာတီမျိုးဖြစ်စီတော့စဘာပင်ကိုလည်းကောင်းမျိုးမိမိနိုင်မျိုးစီပါလဲတစ်တီးကိုဖြစ်စီတော့တစ်ပင်ကိုလည်းကောင်းပေါက်စီဤဆိုညီကြီးဟာအပင်တွေစားပင်မြက်ပင်အားလုံးရဲ့အရင်းမြစ်ဖြစ်တယ်ညီကြီးကအပင်တွေကိုမွေးပွားတယ်ဒီလိုပဲရေကဘာကိုမွေးပွားလဲဆိုရင်အငယ်19အငယ်20 27မှာကဘာဦးကျမ်းမှာပါရေကဘာတွေမွေးပွားလဲငားတွေကိုမွေးတယ်ပင်လယ်ထဲမှာနေတဲ့သတ္တဝါတွေအားလုံးကိုရေကမွေးပွားတယ်ဆိုတော့ဘာကိုသိရလဲဆိုရင်ငားရဲ့မူလအရင်းမြစ်ကရေဖြစ်တယ်အပင်ရဲ့မူလအရင်းမြစ်ကသစ်ပင်ဖြစ်တယ်ဒါဆိုရင်လူရဲ့အရင်မြစ်မူလအရင်မြစ်ကပါလေ။ဘုရားခင်ပြောရယ်ငါတို့တဒံနဲ့တင်ပြီးလူကိုဖန်ဆင်းကြသည်။လူရဲ့အရင်မြစ်ကဘုရားဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကဘုရားနဲ့အဆက်အသွယ်ပြည့်လို့မရဘူး။မယုံဘူးဆိုရင်ကျွန်တော်တို့တစ်ပင်ကိုအိမ်မှာစိုက်ထားတဲ့ပန်းပင်ရှိတယ်ဆိုရင်နှုတ်ပြီးမှချိန်ထားကြည့်ပါ။အသက်ရှင်နိုင်လားလို့နော်။ညီထက်ကနေနှုတ်ပြီးချိန်ထားကြည့်ပါ။ငါဟာရေကနေမွေးပွားလာတာဖြစ်တဲ့အတွက်သူရဲ့အရင်မြစ်ဖြစ်တဲ့ရေထဲကနေထုတ်ပြီးကုန်းပေါ်တင်သားကြည့်ပါအဲ့ဒီငားတွေအသက်ရှင်နိုင်တာဒီနေ့လူသားကျွန်တော်တို့ဖခင်ရဲ့တဒံလေးတငီတဲ့ဖန်ဆင်းသားတဲ့ကျွန်တော်တို့ဖခင်နဲ့ခတ်ဝီဝီမှာသာသာကြည့်ယေရှုမှာကျွန်တော်တို့အသက်ရှင်နိုင်မလားဆိုတာမသိနိုင်ဘူးဖြစ်တယ်ဟာလေလုယာအသက်မရှင်နိုင်ဘူးဖြစ်တယ်ဟာလေလုယာကျွန်တော်ဆက်ပြီးပြန်သွားခြင်းနဲ့ခဏအတမရဆိုရင်ပထမဆောင်လေးကိုပြန်သွားခြင်းဆိုတော့ဒီမှာရှောလူအနေနဲ့သူပျောက်ဆုံးနေတဲ့အရာတွေသူအဘရဲ့ပျောက်ဆုံးနေတဲ့အရာတွေကိုလောကထဲမှာရှာပြီးသွားပြီသူခွန်အားအစွမ်းစတွေနဲ့နေရာတကာမှာသွားပြီးရှာပြီးသွားပြီဒါပေမဲ့မတွေ့ဘူးဖြစ်တယ်ဟာလေလုယာမတွေ့တဲ့ခါမှာဘာပြောလဲနောက်ခုဆက်ကြည့်အောင်အငယ်9:6ဇူပရာရဲ့တို့ရောက်တော့အခါရှောလူကပြန်ကြဆိုသူမောအဘဒီညီတို့ကြောင့်မစိုးရင်ငါတို့ကြောင့်စိုးရင်လက်မီငယ်သားကိုပြောဆိုရင်ငယ်သားကဤမြို့၌အသေးချင်းရှာတော့ဘုရားခင်ဤလူတယောက်ရှိသူပြောသည်များသောစကားသည်ဧကံအမှန်ပြည့်စုံတည်းသူခြံတို့သွားကြသောငါတို့သွားရသောလမ်းကိုသူပြကောင်းပြလိမ့်မည်ဆို၏ဟာလေလုယာအာမင်တော့ကျွန်တော်ရှာပြီးသွားပြီမတွေ့တဲ့အခါမှာပြန်မယ်လို့ပြောတယ်သူရင်ငယ်တော့သွားမယ်ငါတို့ပြန်ရအောင်ငါတို့ပြန်တော့မယ်ဘာဖြစ်လို့လဲဆိုတော့ငါတို့အကြောင်းတော့အဖေစိတ်ပူလိမ့်မယ်ညီရဲ့အကြောင်းစိတ်မပူဘဲနဲ့ငါတို့အတွက်စိတ်ပူရလိမ့်မယ်အဲ့ဒီကမှာငေသားပြောမပြန်တဲ့ဟိုဖွက်တော်ထွက်လာပြီဒီလောက်တော့ရှာခဲ့ပြီကြားထားတဲ့အရာတခုရှိတယ်အဲ့ဒါပါလဲဆိုညီမျိုးမားတဲ့ဖယားလူရှိတယ်ဟာလေလုယာဟာလေလုယာဖယားခင်အတိအချင်းရှာတဲ့ဖယားခင်ရဲ့လူတယောက်ရှိတယ်တဲ့သူပြောတဲ့စကားတွေကအေကံအမှန်မှန်တတ်တယ်ဟာလေလုယာဒီနေ့ကျွန်တော်တို့ဟာပျောက်ဆုံးနေတဲ့အရာအမျိုးမျိုးနဲ့ဒီထဲကိုရောက်နေတာဘာတွေပြောင်းလဲဆိုတာကျွန်တော်မသိဘူးအတိအကျဒါပေမဲ့ဘုရားခင်ပြတာဖြစ်တယ်သင်ဘာပြောင်းနေလဲဆိုတာကိုဘုရားခင်ပြတယ်ဘုရားခင်ကအဲ့ဒီပြောင်းနေတဲ့အရာထဲမှာဆုံးရှုံးမှုနဲ့အဆုံးသတ်စေခြင်းနဲ့ဘုရားလုံးဝမဟုတ်ဘူးဟာလေလုယာဒီမှာရှိတဲ့ညီကိုမောင်မတွေကျမ်းမာရေးပြောင်းနေသင်ဟုတ်ရင်မှလည်းဟုတ်မယ်သင်ရဲ့မိသားစုဝင်တယောက်ယောက်ကကျမ်းမာရေးနဲ့ပတ်သက်ပြီးမှဆုံးရှုံးနေတယ်ကျမ်းမာရေးမကောင်းဘူးအဲ့ဒီအရာတွေသင်ဟာစူးစမ်းပြီးရှာနေရတယ်ကျွန်တော်ပြောပြခြင်းဘုရားသခင်အဲ့ဒီအရာအားလုံးကိုပြန်ပြီးတော့ restore လုပ်ပေးနိုင်မှာဖြစ်တယ်။အာမင်။
ကောင်းပါတယ်ကျွန်တော်ဘဝထဲမှာတစုံတစ်ခုပျောက်လို့ဘုရားရဲ့မျက်မှောက်တော်ထဲကိုပြန်ရောက်လာတယ်ဆိုဒါကောင်းတဲ့အချက်ဖြစ်အာမင်ပျောက်ဆုံးခြင်းတွေပျက်စီးခြင်းတွေကလေဘုရားသခင်တွေကိုဘတော်မှအဆုံးကိုဆုံးရှုံးခြင်းတွေကိုမခေါ်ဆောင်တော့ဖြစ်တယ်ဘုရားရဲ့မျက်မှောက်တော်ထဲကိုပြန်ရောက်လာဖို့အတွက်ဖြစ်အာမင်ဟာလေလုယာဟာလေလုယာဒီနေ့သင်ပျောက်သွားတဲ့အရာကဘုရားရဲ့မျက်မှောက်တော်အထက်ကိုပြန်ရောက်လာဖို့အတွက်ဖြစ်တယ်ကျွန်တော်ဘာဖြစ်လို့ဒီအကြောင်းကိုပြောရတာလဲဆိုရင်အငယ်15မှာဘုရားသခင်ကကြိုပြီးတော့ပြောထားတယ်။ဘုရားသခင်ကနော်ဘုရားလူသူ့ရဲ့လူဖြစ်တဲ့ရှမွေလကိုကြိုပြီးပြောထားတယ်။အငယ်15မှာရှောလူမရောက်မီမနေနိုင်ထာဝရဘုရားကနတ်ပြန်နေဤအချိန်၌ဗင်ယာမင်ပြည်မှလူတစ်ယောက်ကိုတင်ရှိရတော့ငါစီလို့မီ။ဟာလေလုယာ။ဘုရားကကြိုပြီးတော့ appointment လုပ်ထားပြီ။တင်ဒီကိုရောက်နေတာဟာအချင်းဤတက်တက်မဟုတ်ဘူး။လုံးဝ plan မရှိဘဲနဲ့ရောက်နေတာလုံးဝမဟုတ်ဖြစ်ဘုရားခင်တင့်ကိုဒီထဲကိုပို့လိုက်တာဖြစ်အာမင်ဟာလေလုယာဘုရားခင်တင့်ကိုဒီထဲမှာ change ချက်ထားတယ်အာမင်ဒီစုံတစ်ခုပျောက်လို့ဘုရားခင် change ချက်တဲ့နေရာကိုရောက်လာတယ်ဆိုရင်သင်ဟာဘုရားခင်ခေါ်ထားတဲ့ခေါ်ခြင်းကိုပြီးရမှာဖြစ်တယ်အာမင်ဒါမဲ့ကျွန်တော်တို့လာတဲ့အခါမှာတခုလိုပါအဲ့ဒါဘာလို့လဲဆိုရင်ယုံကြည်ခြင်းဖြစ်တယ်ယုံကြည်ခြင်းအရန်အရေးကြီးတယ်ဘုရားလူကိုမေးမယ်ဘုရားစီကိုလာမယ်ဆိုရင်ကျွန်တော်တို့အထဲမှာဘာပါလာဖို့အရေးကြီးတယ်ဆိုရင်ယုံကြည်ခြင်းပါလာဖို့အများကြီးအရေးကြီးတာပေါ့။တော့ကျွန်တော်ဒီမှာဆက်ပြီးတော့တွားကြည့်လိုက်မယ်။အငယ်ခုနှစ်မှာရှောလူကလည်းတွားလျင်အပင်အရာကိုလူရမည်။ဘာလို့လဲပါတော့မုံကုန်ပြီးဘုရားခင်ရဲ့လူကိုလူစရာအလူတစုံတစ်ခုမြ။ငါတို့၌တစုံတစ်ခုမြမရှိ။ငါတို့၌တစုံတစ်ခုရှိသေးတယ်လို့ငေသားမေးတော့ငေသားကကျွန်တော်လက်လိုက်ငွေတစ်မှတ်ရှိပါ၏။ငါတို့ကိုလမ်းပြသည့်အတွက်ဖယားခင်ကြီးလူအားပေးပါမည်ချောလူအားပြန်ပြောမည်ညေသားကိုပြောတယ်ချောလူကယေရှုတော်ပဲနော်ငါတို့ဘာမှမရှိတော့ဘူးလေစားစရာလည်းမကြံတော့ဘူးမုန့်လည်းမကြံတော့ဘူးဘယ်လိုလုပ်မလဲငါတို့ဖယားလူကိုပေးကြတကုန်ခုသုံးတခုရှိသေးလားမိတဲ့ခါမှာညေသားငွေတမတ်ရှိသေးတယ်ငါတို့ကိုလမ်းပြပေးတဲ့ပေးမယ်ဒီနေ့အပြင်ဖယားလူကိုပေးဖို့ပူဇော်တက်ကပါအရင်တမဟောင်းခေတ်ကာလတုန်းကလူတွေကဖျားရှိကိုလာတဲ့အခါမှာဖျားလူကြီးကိုမင်းမြန်တဲ့အခါမှာအမြဲတမ်းပူဇော်တက်ကတခုခုယူလာပါဘူး။ဒါပေမဲ့ဒီဘက်ခေတ်ကာလမှာတော့ဟုတ်ပါတယ်ကျွန်တော်တို့ဖျားလူတွေကိုချစ်လို့ပေးကမ်းကြတဲ့အရာတွေအရန်ကောင်းပါတယ်။ဒါပေမဲ့အဓိကအရေးကြီးတဲ့အရာပါလဲဆိုရင်ဖျားတောင်းဆိုတာနှလုံးသားရစ်ဖြစ်။ဒီမဲ့တရားနှလုံးသားရစ်ယုံကြည်ခြင်းဆိုတဲ့နှလုံးသားရစ်မပါလာဘူးဆိုရင်ဖျားရဲ့စိတ်တော်လည်းမတွေ့နိုင်ဘူး။ဒီမဲ့ဟေဘရဲဩဝါစာအခန်းကြီး7ဟေဘရဲဩဝါဒစာအခန်းကြီး7အငယ်6မှာရေးထားဟေဘရဲဩဝါဒစာအခန်းကြီး7အငယ်6မှာယုံကြည်ခြင်းမရှိရင်ဘုရားသခင်ဤစိတ်တော်နဲ့မတွေ့နိုင်အကြောင်းမူကားဘုရားသခင်အထံတော်သို့ချင်းကပ်တော်သူသည်ဘုရားသခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူတို့အားအကျိုးပေးတော်မူသည်ကို၎င်းယုံကြည်ရမည်အာမင်နှုတ်ဘတော်ကတေချာပြောပါဖယားသခင်ကိုရှာတဲ့သူဟာယုံကြည်ခြင်းရှိဖို့အရေးကြီးဖယားသခင်အထံကိုချင်းကပ်တဲ့သူဟာဖယားသခင်ရှိတာကိုယုံရမယ်ပထမချက်ဒုတိယတစ်ခုကတော့ဖယားကိုရှာတဲ့သူကိုအကျိုးပေးမယ်ဆိုတဲ့ယုံကြည်ခြင်းတော့ရှိဖို့လိုတယ်ဒါပေမဲ့လူတော်များများကနော်ဖယားစီလာတော့လာတယ်ဒါပေမဲ့တန်တရားစိတ်နဲ့လာတယ်ဖြစ်မှာဖြစ်ပါမလားမဖြစ်လည်းရပါတယ်ဖယားအလိုရှိရင်တော့ပေးမှာပေါ့ကျမ်းမာခြင်းဘုရားအလိုရှိရင်တော့ပေးမှာပေါ့ကြွယ်ဝခြင်းဘုရားအလိုရှိရင်တော့ပေးမှာပေါ့ဘေးသိမ့်ခြင်းအဲ့ဒီနှလုံးသားနဲ့ဘုရားခင်မလာသိခြင်းဟာလေလုယာနှုတ်ကပတ်တော်ပြောတဲ့အတိုင်းပဲဘုရားကိုရှာတဲ့သူဘုရားစီကိုချင်းကပ်တဲ့သူကိုဘုရားကိုရှာတဲ့သူကိုအကျိုးပေးမယ်ဆိုတဲ့ယုံကြည်ခြင်းတော့ပါလာဖို့လို့ဟာလေလုယာသင်ဟာအဲ့ဒီယုံကြည်ခြင်းမပါလာဘူးဆိုရင်ဘုရားရဲ့စိတ်တော်နဲ့မတွေ့ပါဘူးလူတော်များများကအလူငွေပါလာတယ်။ဘာလို့ယုံကြည်ခြင်းမပါလဲ။အများစုကနော်ဘုရားကိုပေးဖို့ဘုရားအိမ်တော်မှာပေးဖို့ရန်အတွက်ဆေးဖို့ကိုပါလာ။ဒါပေမဲ့ယုံကြည်ခြင်းမပါဘူး။ဘုရားခင်ကောင်းဆိုရဲ့ရစ်နှလုံးသားရစ်ဖြစ်။ဒီယုံကြည်ခြင်းရစ်ဖြစ်တယ်။ဟာလေလုယာ။သင်ယုံကြည်ခြင်းရှိတယ်ဆိုရင်ယုံကြည်ပြီးနေအိမ်သင်္ကာမှာဖြစ်လာမှာဖြစ်တယ်။ဟာလေလုယာ။သင်ယုံကြည်ခြင်းရှိတယ်ဆိုရင်
တင့်အသက်တာထဲမှာနမိတ်လက္ခဏာကိုခံစားရမှာဖြစ်အာမင်ကျွန်တော်ရဲ့အသက်တာထဲမှာလည်းဘုရားစီကိုမရောက်လာခင်เนาะအခုလိုမျိုးဘုရားရှိမှမရောက်လာခင်မှာကျွန်တော်လမ်းမေးမှာရှိရလူတယောက်ဖြစ်မထိုက်တန်တဲ့လူတယောက်ဖြစ်ကိုယ့်ရဲ့အတ္တကိုယ့်အလိုကြအသက်ရှင်ဒါပေမဲ့တနေ့မှာကျွန်တော်ဘဝထဲမှာခဏပြောတဲ့ကျမ်းမာခြင်းတွေပျောက်ဆုံးသွားတယ်ပျော်ရွှင်ခြင်းတွေပျောက်ဆုံးသွားတယ်ဒါလည်းလောကကြီးမှာရှားပါတယ်မတွေ့ဘူးဖြစ်နောက်ဆုံးမှာဖခင်ရဲ့မျက်မှောက်တော်ထဲကိုလမ်းပြပေးတဲ့သူတွေရောက်လာကျွန်တော်ဘဝဖခင်ရဲ့အရှိကိုလာဖို့ဖခင်ရဲ့မျက်မှောက်တော်ထဲကိုဆွဲခေါ်ပေးတဲ့မိတ်ဆွေအချို့နဲ့တွေ့ခဲ့ရအဲ့ဒီလိုတွေ့ခဲ့ခြင်းအပြင်ကျွန်တော်ကဖခင်ရဲ့ခေါ်ခြင်းကိုပြန်ပြီးတော့သိလာတယ်အာမင်အရင်တော့ကလည်းကျွန်တော်ဒီအစီအစဉ်မှာတတိကံဘူးလေကျွန်တော်ဘွားကတော့ဖះကိုအရန်ချစ်ပြီးတော့เนาะငငယ်တည်းကနေအဖြူတည်းဖះကိုချစ်ပြီးဖះရဲ့အမှုတော်ဆောင်တဲ့သူပြောတော့လုံးဝမဟုတ်ဖြစ်ကျွန်တော်ကဆိုးတယ်เนาะကန်းကောင်အောင်ဆိုးတယ်တဲ့မှာပါတယ်เนาะမလေးရှားမှာ2017ကတည်းကရောက်ပြီးမှအရန်ဆိုးပြီးကျွန်တော်လမ်းပျောက်ခဲ့တယ်ပျော်ရွှင်မှုတွေကိုကျွန်တော်ရှာခဲ့တယ်လောကပျော်ရွှင်မှုနဲ့ကျွန်တော်တွားခဲ့တယ်ဒါပေမဲ့အဲ့ဒီပျော်ရွှင်မှုတွေကဘယ်တော့မှမတည်ငြိမ်ဘူးဖြစ်ဖျားကင်ပြီးတဲ့ပျော်ရွှင်မှုကပဲတည်နေတာပေါ့။ဟာလေလုယာ။ဟာလေလုယာ။ Okay. ကျွန်တော်ဆက်ပြီးတော့တွားရအောင်။ဟုတ်ပြီ။ဖျားလူနဲ့တွေ့တဲ့အချိန်မှာချောလူပါပေါ့။ပြဿနာကြီးဂျုံတဲ့အခါမှာဖျားနဲ့တွေ့တာပါ။လူတွေကလေအချင်းကြီးကောင်းနေရင်ဖះရနဲ့တွေ့ဖို့အရန်ခက်တယ်လူတွေကကျမ်းမာကြီးကောင်းနေရင်ဖះရနဲ့တွေ့ဖို့အရန်ခက်တယ်လူတွေကအစဉ်ပြေနေတယ်ဆိုရင်ဖះရနဲ့တွေ့ဖို့အရန်ခက်တာဖြစ်အချင်းကြီးတိုင်းမှာကျွန်တော်ဖះရတော့နေရာတိုင်းမှာရှိပါတယ်ဖះရကတကယ်တော့တွေ့ချင်ရင်အတွေ့ခံတဲ့ဖះရဖြစ်ပါတယ်ဟာလေလုယာဒါပေမဲ့မတွေ့နိုင်ကြဘူးကျော်လူလေသူ့ခွန်အားအစွမ်းစနဲ့ရှာမယ်ဆိုရင်ဘယ်တော့မှတွေ့မှာမဟုတ်ဖြစ်တယ်သူပျောက်နေတဲ့ຢာတွေလည်းမတွေ့နိုင်ဘူးဒါပေမဲ့ကြီးလူတော့ပဲသူ့ရဲ့ဘေးမှာဘယ်သူရှိလဲဆိုရင်ဖျားလူစီကိုလမ်းပြပေးမယ်ငယ်သားပါလာတယ်အဲ့ဒီငယ်သားကမှန်ကန်တဲ့နေရာကိုရောက်လာအောင်ညီမောင်ပို့ပေးတယ်ဟာလေလုယာအချို့လည်းဒီမှာတော့ Zoom ထဲမှာတငယ်ချင်းတွေအတင်းခေါ်လို့တော့ရောက်လာတဲ့သူတွေရှိတယ်တချို့တွေလည်းနော်ပစုံတခုပျောက်ရင်ရှာရင်ရှာရင်နဲ့အဲ့ဒီ zoom အစီအစဉ်မှာအနာယောဂါတွေအနာယောဂါဖြစ်တဲ့သူတွေအတွက်ဆုတောင်းပေးတယ်လို့ကြာပြီးရောက်လာတဲ့သူတွေရှိတယ်။ hallelujah hallelujah ကျွန်တော်ဟာပစုံတခုပျောက်ဆုံးတဲ့အခါမှာဘာဖြစ်လာလဲဆိုနှလုံးသားအကျွင်းမဲ့နဲ့ခိုကိုးရရှာလာကြ။အဲ့ဒီရာဘာဖြစ်စီလဲ။ဖျားနဲ့တွေ့ဖို့ရန်သူကလွယ်ကူစီတယ်။ယေရမိအနာဂတ်ကျအခန်းကြီး29အငယ်17 23မှာလည်းဖျားကပြောပါစုတောင်းတဲ့အခါမှာတဲ့ငါနားဖောင်မှာငါ့ကိုရှာတဲ့အခါမှာဘယ်လိုရှာမလဲစိတ်နှလုံးသားအကျွမ်းမဲ့နဲ့ရှာတယ်ဆိုရင်တော့တွေ့မယ်ဒီနေ့ကျွန်တော်တို့ကအပေါ်ယံပဲလိုက်ရှာနေတယ်ဆိုရင်ဘုရားခင်လည်းဘယ်လိုမှတွေ့မှာမဟုတ်ဘုရားလည်းမတွေ့နိုင်ဘူးဖြစ်စိတ်နှလုံးသားအကျွမ်းမဲ့နဲ့ဘုရားရှိကိုလာဖို့ရန်ဖြစ်လို့ဟာလေလုယာဟာလေလုယာဒါဆိုရင်တော့သင်ဟာဘုရားခင်ရဲ့စိတ်တော်နဲ့တွေ့မှာဖြစ်ဟာလေလုယာဘုရားခင်ကိုယ်တိုင်ရှောလူကိုသူ့ရဲ့လူရှမွေလာရှိတဲ့အယက်စီကိုဆေလို့တော့ဟာလေလုယာဟာလေလုယာကျွန်တော်ဆက်သွားရအောင်โอเคဒီမှာဖျားလူရှမွေလာစီလာတဲ့အခါမှာရှမွေလာကဖျားလူအစ်စ်ဖြစ်တယ်ဖျားရဲ့စကားကိုတည်ဆောင်တဲ့သူဖြစ်တယ်တော့ဖျားရဲ့စကားကိုတည်ဆောင်တဲ့သူဖြစ်တယ်ဆိုတော့တနည်းအားဖြင့်ဖျားရဲ့ကိုစားပြုဖြစ်တယ်အာမင်ဒီမှာကျွန်တော်အခုခေတ်ကာလမှာလည်းကျွန်တော်တို့ကိုတကယ်ပဲဘုရားခင်ပေးထားတဲ့ခေါင်းဆောင်တွေရှိပါတယ်။ဘုရားတကယ်အသုံးပြုနေတဲ့နမိတ်လက္ခဏာနဲ့အသုံးပြုနေတဲ့ခေါင်းဆောင်တွေအများကြီးရှိတယ်။ဟာလေလုယာ။သူတို့ကဘုရားရဲ့ကိုစားပြုဖြစ်တယ်။ဒါကိုအငယ်ကိုးမှာတေချာရေးထားတယ်။ရှေးကာလ၌ဣတရီလအမျိုးသားတို့သည်ဘုရားခင်ကိုမေးမြန်းခြင်းကသွားမည်ဟုအကြံရှိနေ။ညင်သောသူထံသို့သွားကြစို့ဟုဆိုတတ်၏။ Prophet ဟူ၍ခေါ်ဝေါ်သောသူကိုရှေးကာလ၌မြင်တော့သူရေပေါ်ပေါ်ကြသည်ဟာလေလုယာလူတွေကဖျားခင်ကိုမေးမယ်ဆိုရင်ဟုတ်တယ်
ကျွန်တော်ဖျားနဲ့ဒါရိုက်မတွေ့နိုင်ဘူးဖြစ်တယ်။ဖျားနဲ့ encounter မဖြစ်နိုင်ဘူးဖြစ်တယ်။လူတော်တော်များများပေါ့နော်။ဖျားနဲ့ဒါရိုက် encounter ဖြစ်တာ။ဒါပေမဲ့ဖျားနဲ့တွေ့နိုင်တဲ့ဖျားလူတွေစီကိုကျွန်တော်တို့လာလို့ရတယ်။ဖျားအတန်ကိုကြားသက်တဲ့ခေါင်းဆောင်တွေစီကိုကျွန်တော်တို့လာလို့ရတယ်။ hallelujah ။သင်ဖျားအတန်ကိုမကြားသက်သေးလို့ဖျားနဲ့ encounter မဖြစ်သေးလို့စိတ်တမကြပါနဲ့စိတ်အောင့်ငယ်ပါနဲ့နော်အားငါဆုတောင်းရင်ဘုရားနားထောင်မှာနားထောင်မှာမလားဆိုတဲ့စိတ်နှလုံးသားမရှိပါဒီဘသူ့ကိုမေးလို့ရလို့ဆိုဘုရားနဲ့မှန်ကန်စွာသွားတဲ့ဝိညာဉ်တော်နဲ့ပြည့်ဝတဲ့ဘုရားလူမျိုးကိုကျွန်တော်တို့မေးလို့ရတာဟာလေလုယာဒါကြောင့်မလို့ရှောလူနဲ့သူ့ရဲ့နော်ငယ်သားကဘသူ့ကိုမေးဖို့လာလဲဆိုမြင်တော်သူဘုရားကိုမေးဖို့လာတဲ့ဘုရားကိုမြင်တဲ့ဘုရားအတန်ကြားတတ်တဲ့ရှမွေလာစီကိုရောက်လာတယ်ဟာလေလုယာအဲ့ဒီမှာဘုရားလူစီရောက်လာပြီးတော့သူတို့တွေစပြီးတော့မေးဖို့ရတယ်เนาะပြင်ဆင်ကြတယ်သူခဏသူရောက်လာမယ်ဆိုတော့ကိုလည်းရှမွေလာကိုဘုရားသခင်ကအရင်ပြောပြထားပြီဟာလေလုယာပြောပြထားရုံပဲမို့เนาะသူရောက်လာမယ်ငါစီလွတ်မယ်အဲ့လိုဘာလုပ်ပေးရမလဲဆိုတော့ကအစဘုရားခင်ကအတိအကျပြောပြထားတယ်ဟာလေလုယာကျွန်တော်ပြန်ဖတ်ပြခြင်းနဲ့တေရာခန်းကြီးကိုအငယ်15 16ဖတ်ပြခြင်းနဲ့ရှောလူမရောက်မီမနေနိုင်ထာဝရဘုရားကနက်ပြန်နေဤအချိန်၌ဗင်ယာမင်ပြည်မှလူတစ်ယောက်ကိုတင်ရှိရသောငါစီလိုမီတင်ဒီထိုးသူကိုငါဤလူဣတရီလအမျိုး၏မင်းအရာ၌ခန့်ထား၍စီလောင်ခြင်းဘိတ်သိက်ကိုပေးရမည်သူဒီငါဤလူတို့ကိုဖိလိပ္ပိလူတို့လက်မှကယ်တင်ရလိမ့်မည်ငါဒီသူတို့အော်ဟစ်တန်ကိုကြား၍သူတို့ကိုကြည့်ရှုသည်လူရှမွေလနာအပား၌မိတော်မူနေသည်ဟာလေလုယာဟာလေလုယာဘုရားခင်ဒီနေ့ညမှာဘိတ်သိက်ပေးခြင်းနဲ့ဒီဟာလေလုယာဘုရားခင်ကဘိတ်သိက်ပေးခြင်းဒီနေ့ညရောက်လာတဲ့ညီကိုမောင်မတွေအားလုံးကိုဘိတ်သိက်ပေးခြင်းနဲ့ဘုရားဖြစ်ဒီကာလမှာလူတွေကဘုရားသားသမီးတွေပေါ်ထွန်းခြင်းကိုလိုအပ်နေတာဒီကာလမှာလူတွေကဘုရားရဲ့ဘိတ်သိက်ခြင်းနဲ့အမှုဆောင်မဲ့သူတွေအများကြီးလိုအပ်နေတာဖြစ်တယ်hallelujah လိုအပ်နေတဲ့အတွက်ဒီနေရာမှာပြင်ဆင်ပေးနေတယ်ဒီနေရာမှာကျွန်တော်တို့ရဲ့ appointment ဖြစ်ကျွန်တော်တို့ anointing ကိုရမယ် appointment နေရာမှာကျွန်တော်ရောက်နေကြတာဖြစ် hallelujah ဘာဖြစ်လို့လဲဆိုလူတွေတောင်းဆိုနေလို့ဣတရီလာလူတွေရဲ့ all hit တဲ့အတန်ဘုရားခင်ကိုဘယင်ပေးပါလို့ပြောတယ်အဲ့ဒီတောင်းဆိုတဲ့အတွက်သူတို့ရဲ့တောင်းဆိုခြင်းတွေအတွက်ဘုရားခင်အပြည့်ပေးဖို့အတွက်တယ်ဒီနေ့လူတွေအများကြီးကအကူအညီလိုအပ်နေတယ်။အထူးဖြင့်ဒီကာလမှာနော်ဒီကာလဖြစ်တဲ့ယောဂါကကျွန်တော်တို့ဆေးဝါးနေပဲမကူနိုင်အောင်ဖြစ်တယ်။ကျွန်တော်တို့ဆေးနေနေလည်းအများကြီးကြိုးစားတယ်။အချို့တွေဆေးရုံရောက်နေရင်းနဲ့ပဲအသက်ဆုံးရှုံးသွားကြတယ်။ဆေးနေနေလည်းအများကြီးကြိုးစားခဲ့ပြီ။ဖယားခင်တန်။ဖယားခင်တန်နေတယ်ဆိုတော့ကျွန်တော်ပြောချက်။ဟာလေလုယာ။ဒါကြောင့်မလို့ဒီကာလမှာအရင်တော့ကျွန်တော်တို့မလုပ်ဘူးတဲ့အရာတွေအများကြီးလုပ်ဖြစ်တယ်။အရင်တော့ကျွန်တော်တို့ရဲ့ငေါ်ဝင်းရင်ကောင်းဆောင်ဖြစ်တဲ့ဆရာဂျောရှွာကပဲအမြဲတမ်းနမိတ်လက္ခဏာအတွက်အနာရောဂါတွေအတွက်သွားပြင်းပြသွားတဲ့လူတွေကိုစုတောင်းပေးတယ်အနာရောဂါငြိမ်းချနမိတ်လက္ခဏာတွေလုံးကြတယ်ဒါပေမဲ့ဒီကာလမှာဖျားခင်ကလေနောက် level တစ်ဆင့်တည်းကိုခေါ်သွားတယ်အဲ့ဒါပါလေဆိုရင်အသင်းတော်မှာရှိတဲ့အမှုတော်ဆောင်ကောင်းဆောင်တိုင်းအဖြစ်ဖျားကနမိတ်လက္ခဏာပြင်လို့အသင်းတော်ရဲ့အမှုတော်ဆောင်တွေပဲမဟုတ်ဘူးဒီနေ့ဒီမှာပါဝင်နေတဲ့ညီကိုပေါ်မှာအရောက်ချစ်စီတောင်းကိုအဲ့ဒီဘိတ်သိက်ခြင်းနဲ့ထည့်ပေးခြင်းအဲ့ဒီဘိတ်သိက်ခြင်းကိုပေးခြင်းလားဟာလေလုယာဘာဖြစ်လို့ဆိုလူတွေလိုအပ်နေပြီသင်ရဲ့ပါဝင်ခြင်းမှာရှိတဲ့လူတွေဟာသင်ရဲ့ဆုတောင်းပေးခြင်းကိုလိုအပ်နေပြီဒါကြောင့်ဘုရားခင်ကဒီနေ့ဒီနေရာမှာသင်ကို appointment လုပ်ထားတယ်ဟာလေလုယာခဏကျွန်တော်ပြောလို့ယုံကြည်ခြင်းနဲ့ပဲလာပါဘုရားခင်ကျွန်တော်ကိုဒီနေ့ညမှာကျွန်မကိုဒီနေ့ညမှာဘိတ်သိက်ပေးမယ်ဆိုတော့ယုံကြည်ခြင်းနဲ့လာဖို့လို့အဲ့ဒီနှုတ်ကပတ်တော်ရဲ့တကူတင်ပေါ်မှာဆင်းလို့မှာဖြစ်ဟာလေလုယာကျွန်တော်ကြားဘူးတယ်နော်ဘိတ်သိက်စီတန်လွင်သည်ဘိတ်သိက်စီဆိုတာဘယ်ကထွက်လာလို့ဆိုတန်လွင်သည်ကိုတဲ့ပရက်ရှာပေးရလို့ဖြီးချေပြီးမှထွက်လာဒီနေ့ပြဿနာပတ်ဝန်းကျင်မှာရှိတဲ့ပြဿနာတွေကဘာဖြစ်စီလဲဆိုရင်ကျွန်တော်တို့ရဲ့အแทးမှာရှိနေတဲ့ဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းကိုဖွက်လာ။အာမင်။အမှုတော်ဆောင်တွေဖခင်ရဲ့ဒီမှာเนาะဖခင်ဝိညာဉ်တော်နဲ့ပြည့်ဝတဲ့ညီကိုမောင်မတွေဆဲလီဒါတွေကောင်းဆောင်တွေအားလုံးရဲ့အထက်မှာဖခင်ကအစတည်းကဘိတ်သိက်ထားပြီလား။ဝိညာဉ်တော်နဲ့ဖြည့်ပြီးသား။ဒါပေမဲ့ကျွန်တော်တို့
အထဲကနေအနာယောဂငိမ့်တဲ့နမိတ်လက္ခဏာတွေမထွက်လာသေးဘူးမထွက်လာတဲ့ခါမှာဘုရားပါလို့လို့ဆိုတော့အခုလိုမျိုး pressure တွေနဲ့ဖြီးလိုက်တာ hallelujah pressure တွေနဲ့ဖြီးလိုက်တယ်ညစ်လိုက်တဲ့ခါမှာဝိတ်သိစီဖြစ်လာဒီနေ့အပြင်ကျွန်တော်တို့အခက်ခဲနော်ကြက်သေးတဲ့အကြက်သေးတဲ့ရောက်လာတဲ့ခါမှာဘာဖြစ်လာလဲကျွန်တော်ရဲ့အထဲကဗိတ်သိက်တွေထွက်လာတယ်အာမင်ဒါမဲ့သင်ဟာဝိညာဉ်တော်နဲ့ရှိဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတော်ဖြစ်ဖို့လိုတယ်ဟာလေလုယာသင်ဟာဝိညာဉ်တော်နဲ့ပြည့်ဝတဲ့သူဖြစ်တဲ့ဆိုရင် pressure ဖိအားတွေကအကျင့်အကျက်တွေကဘာဖြစ်စေလဲဆိုသင်အထဲမှာရှိတဲ့ဗိတ်သိက်တကူထင်ရှားလာတယ်ကျွန်တော်ပြန်ပြောချင်တယ်သင်ဟာဝိညာဉ်တော်ရတဲ့သူဝိညာဉ်တော်နဲ့ပြည့်တဲ့သူဖြစ်တဲ့ဆိုရင် pressure တွေကသင်ကိုပါဝါထွက်လာသကိုနမိတ်လက္ခဏာတက်တက်ထွက်လာဒါမဲ့သင်ဟာဝိညာဉ်တော်ကိုမယထားတဲ့သူဝိညာဉ်တော်နဲ့ပြည့်ဝတဲ့သူမဟုတ်ဘူးဆိုရင်တော့ pressure ကသင်ကိုပါပြီးထွက်လာပြီးတော့ fear ကြောက်ရွံ့ခြင်းတွေထွက်လာ emotion တွေထွက်လာအချို့တွေဘေးကျန်တဲ့ချက်ဖြစ်တဲ့ကမှဘာတွေရွေးချယ်လဲစိုးစိုက်လုပ်ကြတယ်အချို့တွေဘာဖြစ်လို့ဆိုသူတို့အထဲမှာဖျားငယ်ဝိညာဉ်တော်ရှိတယ်ဝိညာဉ်တော်မရှိတဲ့အတွက်pressure ကသူတို့ကိုလမ်းဆုံးကိုပို့စားဒီနေ့ကျွန်တော်ရဲ့အတ္တတာထဲမှာတော့ tension တော့ဝိညာဉ်တော်ရဲ့ပိတ်တဲ့ချက်ရှိတယ် tension တော့ဝိညာဉ်တော်ကကျွန်တော်ရဲ့အထဲမှာကျင်းဝင်နေတာဒါကြောင့်မလို့အပင်ကနေဖြီးအားတွေလာတဲ့အခါမှာအခက်ခဲတွေရောက်လာတဲ့အခါမှာကျွန်တော်တို့အထဲကပိတ်တဲ့ခြင်းတွေကပို့ပြီးတော့ထင်ရှားလာတာဖြစ်တယ် hallelujah hallelujah ဒီနေ့ဒီမှာကြီးနေတဲ့ညီကောင်မောင်မတွေအခုကြုံနေရတဲ့ pressure တွေကသင်ကိုပျက်စီးဖို့ရအတွက်မဟုတ်ပါဘူးသင်ပျက်စီးခြင်းကိုရောက်သွားဖို့အတွက်မဟုတ်ဘူးဒီနေ့ကြုံနေရတဲ့ pressure တွေကတဲ့အထဲမှာရှိတဲ့ဗိတ်သိက်ခြင်းကိုထင်ရှားလာစေဖို့အတွက်ဖြစ်တယ်။ hallelujah amen amen okay ဟုတ်ပြီဒီမှာဆက်ပြီးတော့ကျွန်တော်တို့သွားရရှောလူရောက်လာမယ်ဆိုတာကိုပြောပြီးပြီရှောလူကိုဘယင်းနေရာမှာစီလောင်းဗိတ်သိက်ပေးဖို့ရန်အတွက်လည်းနော်ရှမွေလောက်ကိုမာပြီးသွားဖြစ်တယ်hallelujah hallelujah တော့နောက်တစ်ဆင့်ပြောရအောင်လေရှမွေလာစီကိုရောက်တဲ့အခါမှာရှောလူကမေးဟာမြင်တဲ့သူကိုလာရှာတယ်သူတို့ကဘုရားလူကိုလာရှာတယ်အဲဒီကမှာရှမွေလာကပြောငါကမြင်တဲ့သူဖြစ်တယ် hallelujah ငါဟာမြင်တဲ့သူဖြစ်တယ်အငယ်၁၉မှာရှမွေလာကငါဒီမြင်တော့သူဖြစ်ငါရှေ့မှာမြင့်တော့အရက်တို့ဆက်သွားတော့ယနေ့ငါနဲ့အတူစားရမည်နေပြန်နေငါလွတ်လိုက်ပြီတင်းစိတ်နှလုံးထဲမှာရှိသမျှကိုလည်းငါပေါ်ပြမည်တမန်နေ့ကပျောက်တော့တင်းဤညီတို့ကိုမအောင်မင်းနေတွေ့လျက်ရှိပြီဟာလေလုယာဟာလေလုယာပထမဆုံးပါပြောလဲဆိုငါမြင်တဲ့သူဖြစ်တယ်ဟုတ်တယ်ငါရှိမှမြင်တက်သွားပြီငါနဲ့အတူတူစားပေါ့ဒီနေ့အဖြစ်ပါလဲဆိုရင်ဖျားလူနဲ့မိတ္တဟာယ relationship ဖြစ်hallelujah ညီပြောက်တွေကိုအရင်မပေးဘူးဖြစ်တယ်။ဟာဖယားလူနဲ့တွေ့နေပြီပဲ။တခါလေကျမ်းမာခြင်းပေးလိုက်တော့ပေါ့။ဖယားလူနဲ့တွေ့နေပြီပဲ။ဝေးကြီး break through ခါရပေးလိုက်တော့ပေါ့။မဟုတ်ဘူး။အဲ့ဒါကိုအရင်မပေးဘူး။အရင်တက်သွား။ငါနဲ့အတူတူစားတော့။မင်းပြောက်တဲ့အရာတွေတွေ့။တွေ့မြက်ရှိတယ်လို့ပြောတယ်။ညီတို့မအောင်မိနေတယ်။ကျွန်တော်တို့ကဘာကို focus လုပ်လဲဆိုရင်ကျွန်တော်တို့ပျောက်နေတဲ့အရာအမြင်ပြန်ရဖို့အတွက်ပဲ focus လုပ်ကြ။เนาะဒါကြောင့်လည်းတချို့တွေကစုတောင်းခံနေကျမ်းမာခြင်းရပြီးသားလည်းပျောက်သွားပြန်ကိုယ်ကပေါ်လာတော့နောက်တစ်ခေါက်ဒုက္ခရောက်ရင်ပြန်ရောက်လာ။ဘုရားခင်ကအဲ့ဒီလိုမဖြစ်စေချင်ဘူး။ဘုရားခင်ကကျွန်တော်တို့ကိုလုပ်စီချင်တယ်။ဖယားလူတွေနဲ့မိတ္တဟာယ relationship မိတ္တဟာယဖွဲ့ခြင်းတွေ fellowship လုပ်ခြင်းတွေအဲမှာအတူတူရှိနေစေချင်တယ်။ဘုရားခင်ကသူနဲ့ယဉ်နီကျွမ်းဝင်ခြင်းနဲ့ဘုရားဖြစ်ဘုရားခင်ကသင်နဲ့ယဉ်နီကျွမ်းဝင်ခြင်းနဲ့ဘုရားဖြစ်ဟာလေလုယာလူတွေကိုလည်းသူနဲ့မိတ္တဟာဖွဲ့စီခြင်းနဲ့ဘုရားဖြစ်ဒါကြောင့်မို့ရှမွေလာရတယ်မစိုးရိမ်နဲ့မင်းပျောက်တဲ့ညီကြီးတွေ့လက်ရှိဘုရောစေဘာလို့ရမလို့တက်သွားပြီးငါနဲ့တူတူစားတော့မယ်ဟာလေလုယာဟာလေလုယာဘုရားခင်ကဒီမှာရှိတဲ့ညီကိုမောင်မတွေအချို့တွေအောက်ဆီဂျင်ကြားတဲ့သူတွေရှိတယ်မိသားစုဝင်ထဲမှာအချို့တွေမိသားစုဝင်ထဲမှာမကြမ်းပါလို့ဆေးရုံရောက်နေတဲ့သူတွေရှိတယ်ဘုရားခင်ကပြောမစိုးရင်ဟာလေလုယာဒီနေ့ဖရာရဲ့ခေါ်ခြင်းဖရာရဲ့ဗိတ်သိက်ခြင်းကိုယူတော့ဖရာရဲ့ဗိတ်သိက်ခြင်းကိုရရင်သင်ပြောက်နေတဲ့အရာတွေပြန်ပြီးတွေ့လျက်ရှိတယ်ဟာလေလုယာသ
တင်ဘိတ်သိချင်းကိုယူသွားပါဦးအဲ့ဒီဘိတ်သိချင်းကိုရပြီဆိုရင်တင်ပြောင်းနေတဲ့ငွေကြီးတွေတင်ပြောင်းနေတဲ့အလုပ်တွေတင်ပြောင်းနေတဲ့မျက်နှာသားတွေပြန်ရောက်လာမှာဖြစ်တယ်ဟာလေလုယာတွေးလျက်ရှိပြီလို့ပြောရတော့ဘယ်မှာလဲကျွန်တော်တို့ဆိုရင်မေးမှာပေါ့ဘယ်မှာလဲတွေးလျက်ရှိပြီဘယ်မှာလဲမြည်ဘုရားလူကတခါတည်းမြည်ထုတ်မပေးဘူးတော်လို့ဟာလေလုယာဟာလေလုယာဖျားနဲ့အချင်းကြီးဖျားလူတွေနဲ့မြတ်များအချင်းကြီးဟာလေလုယာဟုတ်တယ်ကျွန်တော်တို့တရက်ထင်းနေကတော့ဗိသိက်ရပြီဗိသိက်ထင်ရှားသွားတာတော့မဟုတ်ပါဘူးဖျားလူတွေနဲ့ကျွန်တော်တို့ fellowship မရှိဘူးကျွန်တော်တို့အတူတူကမေတ္တာဖွဲ့တဲ့အချင်းမရှိဘူးဆိုရင်ကျွန်တော်ဘယ်လိုလုပ်ပြနိုင်မှာလဲကျွန်တော်တို့ပုံမှာထားတဲ့ဖျားအကြံစီနဲ့ဖျားကဘယ်လိုအလုံးလုံးလဲဆိုတော့ကျွန်တော်တို့မသိနိုင်ဖြစ်တယ်ကျွန်တော်တို့ယဉ်နီးတဲ့သူကပဲဖျားတခင်ဘယ်လိုလုံးလုံးလဲဖျားခင်ကဘယ်လိုစကားပြောလဲဆိုတာသိနိုင်တယ်ကျွန်တော်ကအခုပဲသိမှာဟာဘုရားဘုရားဘိတ်သိက်ရပြီဆိုတာနဲ့ပြန်သွားပြီးပျောက်သွားတဲ့သူကြီးအများကြီးပဲမပြန်သွားပါနဲ့ဘုရားဘိတ်သိက်ယူတော့ပြီးရင်ဘုရားလူတွေနဲ့မိတ္တဟာယဖွဲ့ခြင်းနဲ့မှာအမြင့်ရှိနေဖို့လိုတယ်ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်တော့ဒီဓမ္မတိမန်တော်တွေကြည့်ပါတမန်တော်တွေကယေရှုပြောတယ်နော်တမန်တော်တစ်ထဲမှာတကိုးရပြီးမှသွားတကိုးမခံမဲနဲ့မသွားနဲ့ဘူးတကိုးခံတဲ့အခါမှာသူတို့ပါလို့ကြတယ်အတူတူစုဝေးကြတပည့်တော်တွေအားလုံးစုဝေးမှာစီစီလုံးလုံးနဲ့စုတောင်းကြကျွန်တော်ယုံကြည်တယ်အဲ့ဒီနေ့မှာသူတို့တမန်တော်နေ့မှာစာပြီးဝင်ရင်တော့ဆင်းသက်ဟုတ်ယေရှုကကောင်းကင်ကိုမတက်သွားခင်မှာတပည့်တော်တွေတရားမှာဝင်ရင်တော့မခံချင်းတကိုးကိုမခံချင်းမထွက်နိုင်ဘူးကျွန်တော်ဖတ်ပြခြင်း ਨੇ တမန်တော်တစ်ရှင်တမန်တော်တစ်ခုမှာနော်သခင်ဘုရားကလည်းခမဲတော်ကြီးတကူအပြင်စီရင်တော်မူသောအချိန်ကာလကိုသိရတော့အခွင့်တင်တော့နိုင်မရှိဘူးဘုသောမရှိတော့လေတင်တော့ဘုရောတန်ရှင်တော်ဝင်ရင်တော့ဆင်းသက်တော့ကတင်တော့ဒီတကူကိုခံရ၍ယေရုရှလင်ယေရုရှလင်မြို့မှာစတော့ယူသပြီးရှမာရိပြည်မြေကြီးစွန့်လာငါ့တက်တည်ဖြစ်ကြလိမ့်မယ်မိန့်တော်မူ၏အာမင်တော့တကိုးခံပြီးမှပဲသွားခိုင်းတာဖြစ်တယ်တကိုးခံဖို့တည်းသူတို့စောင့်ရတယ်ဘယ်လိုစောင့်ရလဲအတူတူကသူတို့စီစီလုံးလုံးနဲ့ဆုတောင်းနေကြတယ်အထက်ခံမှာဟာလေလုယာကျွန်တော်ယုံကြည်တယ်သူတို့အဲ့အထက်ခံမှာစောင့်နေတဲ့အခါမှာသူတို့ဘာပြောမလဲဘာစကားပြောမယ်တည်းဟာငါတို့ဂတိပေးထားတဲ့ခမဲတော်ရဲ့ဂတိတော်အချက်ဖြစ်တဲ့ဝိညာဉ်တော်အကြောင်းကိုသူတို့ပြောတာဖြစ်ဝိညာဉ်တော်ဆင်းသက်လာမယ်ဝိညာဉ်တော်ငါတို့စောင့်နေတဲ့ဝိညာဉ်တော်တဲ့သူတို့ဆုတောင်းပါအဲ့ဒီနေ့မှာသူတို့ရဲ့ဆုတောင်းခြင်းနဲ့အဲ့ဒီနေ့မှာသူတို့ရဲ့တရားဟောခြင်းနဲ့အားလုံးဟာဝိညာဉ်တော်အကြောင်းပဲဖြစ်တယ်။ဟာလေလုယာ။ဒါကြောင့်မလို့ဝိညာဉ်တော်အကြောင်းပြောနေတဲ့ညဝိညာဉ်တော်ဆံငတ်စွာနဲ့ဆုဝေးပြီးဆုတောင်းနေတဲ့ညမှာတန်ရှင်တော်ဝိညာဉ်တော်ကဆင်းသက်လာ။ဟာလေလုယာ။ကျွန်တော်ဟာဝိညာဉ်တော်နဲ့ပြည့်ဝပြီးသွားခြင်းနဲ့ဆိုရင်ဝိညာဉ်တော်ကိုဆံငတ်တဲ့အတိုင်းအဝိုင်းဝိညာဉ်တော်ကိုဝိညာဉ်တော်နဲ့ပြည့်ဝတဲ့ခေါင်းဆောင်တွေနဲ့ကျွန်တော်တို့မိတ္တဟာယဖွဲ့ခြင်းနဲ့မှာကျွန်တော်အမြဲတမ်းရှိနေဖို့ဒါမှပဲသင်ရဲ့အထဲမှာကျွန်တော်ရဲ့အထဲမှာဘုရားသခင်ပေးထားတဲ့ပြည့်စုံခြင်းတွေပို့ပြီးသင်ရှားလာမှာဖြစ်ဟာလေလုယာဟာလေလုယာဒီတမန်တော်တွေကလေအရင်ကတည်းကယေရှုနာမနေပြီးတော့ဘိသိက်ရတာတွေဖြစ်တယ်အာမင်ယေရှုကအစောက်တည်းကနေနော်ယောဟန်20 21မှာလေသူတို့ကမှမှုတ်ထားတယ်ဝိညာဉ်တော်မှုတ်ပေးတယ်လို့ပြောတယ်ယောဟန်20 21မှာရပြီးသားပဲဒါပေမဲ့ကျွန်တော်ကဝိညာဉ်တော်နဲ့ပြေဝဖို့ရတဲ့လိုအပ်တယ်အဲ့ဒါပါကိုဆိုလို့လဲဆိုအတူတူကစီလုံးခြင်းနဲ့ကျွန်တော်ဟာဝိညာဉ်တော်ကိုအမြဲတမ်းဝိညာဉ်တော်ရဲ့ဖြည့်ပေးခြင်းကိုအမြဲတမ်းလက်ခံဖို့ရတဲ့ဖြစ်တယ်အာမင်ဒါကြောင့်ဤဖက်ငါအငယ်18မှာဒီလိုပြောတယ်ဤဖက်ငါအငယ်18မှာလွန်ကျူးစေတတ်သောသတိရည်နဲ့ရင့်မှုခြင်းကိုရှောင်၍ဝိညာဉ်တော်နဲ့ပြည့်စုံရရှိကြလော့အင်္ဂလိပ်ကျမ်းစာမှာတော့ be filled with the holy ghost Holy Spirit ကျွန်တော်တက်ရှင်တော်ဝိညာဉ်တော်နဲ့အစင်ပြည့်နေဖို့အတွက်ဖြစ်တယ်။တစ်ခေါက်ပဲပြည့်ပြီးတာနဲ့တစ်ခေါက်ပဲရပြီးတာနဲ့ပျောက်သွားဖို့မဟုတ်ဘူးဖြစ်တယ်။အစင်ပြည့်နေဖို့ဖြစ်တယ်။ဒါတော့တမန်တော်တွေကတော့တမန်တော်နှစ်မှာဝိညာဉ်တော်ဆင်းတယ်။တမန်တော်လေးမှာလည်းသူတို့ပြန်ဆုတောင်းတယ်။ဝိညာဉ်တော်နဲ့ပြည့်ဝဖို့ရင်းရင်းစွာနဲ့အေဝံဂေလိတရားတွေပြန်ဟောနိုင်ဖို့နမိတ်လက္ခဏာတွေပြန်ပြီးလုပ်နိုင်ဖို့သူတို့ပြန်ပြီးဆုတောင်းရတယ်။ Hallelujah ။အားဘာကိုပို့ဆောင်နေလဲဒီမှာအခုရှောလူကြုံနေရတဲ့အခြေအနေပဲကျော်လူကိုရှမွေလကပြောလို့ပဲငါနဲ့မိခါရဖွဲ့
မိတ္တာဖွဲ့ခြင်းတွေကိုတွားဖို့လိုတယ်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်ဆက်သွားမယ်။ဒါနဲ့ဘုရားခင်ကရှောလူကိုပိတ်သိမ့်ပြီးရှောလူကိုရှမွေလကပြောပြတယ်။မင်းကိုတော့ဣတရေလလူတွေအလိုရှိတဲ့ရှင်ပြည်နေရာမှာထားဖို့ပြောတဲ့အခါရှောလူပြောတယ်ငါကဗင်ယာမင်အမျိုးထဲမှာနော်ဣတရေလမျိုးမှာအငယ်ဆုံးအမျိုးဖြစ်တယ်အငယ်၂၁မှာရှောလူကလည်းအကျွန်ုပ်ဒီဣတရေလအမျိုးတို့တဲ့အငယ်ဆုံးသောအမျိုးဗင်ယာမင်အမျိုးသားဖြစ်ပါသည်ဟုတ်တော့အကျွန်ုပ်အဆွေမျိုးဒီဗင်ယာမင်အဆွေအမျိုးအပေါင်းတို့တဲ့အငယ်ဆုံးဖြစ်ပါသည်မဟုတ်တော့ကိုတော့ဒီအကျွန်ုပ်ကအပေကြောင့်ဤသို့ပြောပါသည်ဟုရှောလူရှမွေလကရှောလူကိုပြောတယ်ဣတရေလလူတွေလိုအပ်နေတဲ့ရှင်ပြန်ဟာမင်းဖြစ်တယ်မင်းကိုလိုချင်နေတာဘုရင်လိုအပ်နေတာဘုရားခင်ပေးမဲ့ဘုရင်ကလည်းမင်းပဲအဲ့လိုပြောတဲ့ကောင်ကျွန်တော်မပြစ်နိုင်ဘူးပြည်တယ်ကျွန်တော်ကအငယ်ဆုံးဣတရေလအမျိုးသားမြင်တယ်ဘုရားခင်ကလေလူမြင်တဲ့အတိုင်းမြင်တယ်ဗျာဟုတ်တယ်ကျွန်တော်ကအစွမ်းအစမရှိပါဘူးကျွန်တော်ကဘာမှမဟုတ်တဲ့လူပြောက်ပါဒါပေမဲ့ဘုရားခင်ကလူမြင်တဲ့အတိုင်းမြင်တယ်ဗျာဟုတ်ဒီမှာရှိတဲ့သူတွေညီကိုမောင်မတွေအချို့လေကျွန်တော်ကဟာကျွန်တော်ဘာမှမဟုတ်ပါဘူးဘုရားခင်ကျွန်တော်တုံးမယ်ဆိုရင်ဟုတ်ပါဟုတ်ပါမလားကျွန်တော်ဆိုရင်ကျွန်တော်ရဲ့အသက်တာထဲမှာရခင်ကျွန်တော်ကိုသုံးမယ်လို့ပြောတဲ့အခါမှာဘလို့မှမယုံနိုင်ဘူးဖြစ်မယုံနိုင်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်အကြောင်းပြောရင်အံ့ပါအောင်ပါပေါ့နော်ကျွန်တော်ကမူကြီးစီဝါဆွဲလန်းနေပြီးပြောဖြစ်နှစ်ပေါင်းများဆိုတာမူကြီးစီဝါကြီးကျုံဖြစ်ရခင်ကျွန်တော်ကိုနမိတ်လက္ခဏာနဲ့သာမယွေးခဲ့ရင်ဘုရားခင်နမိတ်လက္ခဏာနဲ့သာကျွန်တော်ကိုမထုတ်ခဲ့ရင်ကျွန်တော်ကဒီရှိမှလူတွေရှိမှရောက်နေမှာမဟုတ်ဘူးလူတွေရှိမှမရောက်နိုင်ဘူးဖြစ်ဟာလေလုယာကျွန်တော်နှစ်ပေါင်းများစွာတော့မလေးရှားမှာကျွန်တော်အမူရေးစေဝါဆွဲလန်းမူရေးစေဝါတုံးတဲ့အဆင့်ဆိုတော့ပြည့်ရကျွန်တော်ဟာမူရေးစေဝါကိုရောင်းဝယ်တယ်ဒါပေမဲ့ဘုရားခင်ကမဖြစ်နိုင်ဘူးလို့ဘုရားခင်ကျွန်တော်ပြောခဲ့တယ်ဘုရားခင်ကျွန်တော်ခေါ်တဲ့အခါမှာကျွန်တော်အယံအော်တယ်ဘုရားခင်ကျွန်တော်ကိုတုံးမယ်ဟုတ်လားကျွန်တော်တရားဟောရင်ကျွန်တော်နှုတ်ကပတ်တော်ဝေငှကျွန်တော်စင်ပေါ်တဲ့လူတွေကကောင်းကြီးဖြစ်ပါမလားကိုတော့ကျွန်တော်ဖျားကိုမြင်ခဲ့ကျွန်တော်ရှက်တယ်လူရှိမှမတည့်ရဘူးကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာလည်းကျွန်တော်ကတော့စိတ်မိကြောင်တွေအပြည့်ထိုးထားတယ်ဆက်ရင်ကျွန်တော်လူရှိမှမတည့်ရပြီဖျားရဲ့ကောင်းမြတ်ခြင်းအကြောင်းပြောရင်လူတွေကောင်းကြီးရပါမလားဆက်ရင်လူမြင်တဲ့အတိုင်းမြင်တာဟုတ်ငါကသုံးမယ်ဆိုရင်သုံးမယ်ဖျားခင်ကအဲ့ဒီလိုဖျားခင်ကကျွန်တော်ပြောတယ်ကိုတော့ကျွန်တော်ကိုသုံးမယ်ဆိုရင်ကျွန်တော်ကိုဆွဲလန်းခြင်းတွေတဲ့ကဖြတ်ပြီးပါဆွေလန်းခြင်းတွေကလွတ်မြောက်ပြီးပါကျွန်တော်နမိတ်လက္ခဏာတောင်းခဲ့တယ်ဘုရားကိုဘုရားကိုတောင်းခဲ့တယ်ဘုရားကိုဘုရားခင်စီမှာကျွန်တော်မူရစ်စေဝါပြည့်ချင်တဲ့အတွက်ဘုရားခင်မှာဘုရားခင်ကျွန်တော်ခေါ်ရဆိုရင်ကျွန်တော် TSOD The School of Discipleship School ကိုကျွန်တော်တောင်းတက်မယ်တပည့်တော်ဖြစ်ကျောင်းကိုကျွန်တော်တက်မယ်ဒါပေမဲ့ကျောင်းတက်တယ်ဆိုရင်ကျောင်းအိတ်ကျောင်းစားနဲ့တက်ရမှာဖြစ်တယ်ကျွန်တော်အဲဒီမှာဆွေလန်းနေတဲ့အရာရှိတယ်မတော့ရရင်မနေနိုင်ဘူးဒါပေမဲ့ဘုရားကိုဆုတောင်းပြီးတော့ကျွန်တော် form တင်လိုက်တယ် form တင်တယ်နော်ဆရာဂျောရှုအားနဲ့ကျွန်တော်အင်တာဗျူးဖြေဆရာနဲ့ကျွန်တော်အင်တာဗျူးဖြေဆရာဂျောရှုအားမင်းနောက်ခေါက်မတက်မရောက်လားကျွန်တော်ကသမီးကလည်းအရှိနော်ဆရာကျွန်တော်ပြောမင်းဒီခေါက်မတက်နဲ့နောက်ခေါက်မတက်မဟုတ်ဘူးဗျာဘုရားခင်ကျွန်တော်ကိုခေါ်ရဆရာကျွန်တော်ဒီခေါက်တက်ရမှာဆိုတကယ်တော့ကျွန်တော်အဲ့ချိန်မှာအရက်မူရင်စေဝါးတွေအားလုံးဆွဲလန်းတဲ့အချိန်မှာရောက်နေတော့ဒါပေမဲ့ကျွန်တော်အင်တာဗျူးဖြေပြီးစိတ်ချလက်ချအင်ဂျင်သွားတယ်နောက်နေ့မနေ့အိယာခတာနဲ့ဘာမှမတော့ချင်တော့အချိန်ဒီဘဇက်ကဆလိတောက်တဲ့အရာအရက်တောက်တဲ့အရာတွေအားလုံးရုတ်တရက်ကြီးရုတ်တရက်တရက်ပဲနော်တရက်ပဲအဲ့ဒီညအင်တာဗျူးဖြေတယ်နောက်နေ့မနေ့မှပျောက်သွားတာပဲမတော့ကျင်စိတ်ကိုမရှိတော့တာအဲ့ဒီခါမှာကျွန်တော်အဲ့မှာ confirmation ရတယ်ဖခင်ကျွန်တော်ကိုပေါ်တယ်ဖခင်ကျွန်တော်သုံးတယ်ဆိုတော့ confirmation ကျွန်တော်စရဟာလေလုယာဒါတော့ဒီမှာရှိရင်ညီကိုမောင်မကြီးကျွန်တော်ပြောပြခြင်းတယ်ဘာပြောခြင်းလဲဆိုရင်သင်ကိုဖခင်ခေါ်ထားတယ်ဆိုတာကိုတကယ်သိခြင်းလားဒီနေ့သင်ကိုဘုရားခင်ဘိတ်သိပ်ပေးတယ်ဆိုတော့တကယ်သိချင်တာဘုရားစီမှာနမိတ်လက္ခဏာတောင်းပါအာမနာပါနဲ့ဟာလေလုယာဘုရားစီမှာနမိတ်လက္ခဏာတောင်းဖို့မချက်ပါနဲ့အာမနာနဲ့ဟာလေလုယာဒါကြောင့်ကျွန်တော်ဟေရှာယအားလုံးကိုဖတ်စေချင်တယ်ဟေရှာယခုနှစ်မှာဟေရှာယနာဂတိကျမ်းဟေရှာယအနာဂတိကျမ်းခန်းကြီးခုနှစ်အငယ်ဘလောက်ဖတ်စေချင်လဲဆိုရင်37စနစ်စတော့ကျွန်တော်ဖတ်စီခြင်းနဲ့တွေ့ရင်ကျွန်တော်တို့ဖတ်ရတဖန်ထောင်ရဘုရားကတင်းဤဘုရားခင်ထောင်ရဘုရားထံမှာနမိတ်လက္ခဏာကိုတောင်းပန်တော့နဲ့တော့အရန်လိုက်ဖြစ်စေ
မြင့်တော်အထက်ရန်နဲ့ဖြစ်စေတောင်းပန်တော်ဟုအာခတ်မင်းကိုမိန့်တော်မူလေအာခတ်မင်းကကျွန်ုပ်မတောင်းပန်ပါဖော်ရဘုရားကိုမစုံစမ်းပါဟုပြန်ပြော၏ထို့အခါဟေရှာယကအိုဒါဝိဒ်အမျိုးသားတို့နားထောင်ကြလော့သင်တို့ဒီလူကိုညီးငွေ့စေသည်သာမကငါကိုးကွယ်သောဘုရားတခင်ကိုညီးငွေ့စေကြမည်တော်ဟာလေလုယသင်ဟာနမိတ်လက္ခဏာမတောင်းဘူးဆိုရင်ဘုရားတခင်ကိုညီးငွေ့စေတဲ့သူဖြစ်နေလူကိုပဲညီးငွေ့စေတာမဟုတ်ဘုရားကိုညီးငွေ့စေတာဘုရားခင်ကနမိတ်လက္ခဏာလုပ်ဖို့ပြင်းပြတဲ့ဘုရားဖြစ်တယ်ဆန္ဒရှိတဲ့ဘုရားဖြစ်တယ်ဘုရားခင်ကသူ့ကိုကိုးကွယ်တဲ့သားသမီးတွေကိုနမိတ်လက္ခဏာနဲ့တွာလာဖို့ရန်အတွက်တွင်တင်ပေးတဲ့ဘုရားဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်ဂီတောင်ရဲ့အသက်တာကိုအယံခွန်အားရဂီတောင်ကိုဘုရားခင်ကလာခေါ်တဲ့အခါမှာနော်အချင်းခွန်အားကြီးတော့စစ်တူရဲလို့ပြောတဲ့အခါမှာနမိတ်လက္ခဏာတစ်ခုခုပြပါတယ်ဘုရားကိုဟာဟာလေလုယာဘုရားကသူ့ကိုတွေးတယ်နော်ကောင်းကင်တမန်အပြည့်တင်ရှားတယ်အချင်းခွန်အားကြီးတော့စစ်သူရဲလို့ပြောတဲ့အခါမှာဘုရားသူကြီးမတ်စာအခန်းကြီး6မှာဘုရားကနမိတ်လက္ခဏာပေးတယ်နမိတ်လက္ခဏာတောက်ဖို့လို့ကျွန်တော်အသက်တာထဲမှာလေနမိတ်လက္ခဏာမမြင်ဒီနေရာမှာရောက်နေမှာပေါ့ဘုရားကနမိတ်လက္ခဏာနဲ့ကျွန်တော်ကိုချုံနှောင်ခြင်းစာရမဏေရဲ့ချီနှောင်ခြင်းတွေတစ်ခါနေလွတ်ပေးခဲ့လို့ကျွန်တော်ဒီနေ့လူရှိကိုရောက်လာပါတယ်ဟာလေလုယာဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုချုံနှောင်ခြင်းချီနှောင်ခြင်းခံရတဲ့သူတွေကိုပြန်ပြီးလွတ်မြောက်ပေးဖို့တက်တည်နေတဲ့ဘုရားခင်ကကျွန်တော်ကိုရွေးထားတာပေါ့ဟာလေလုယာဒါကြောင့်ကျွန်တော်လွတ်မြောက်ပြီးတဲ့နောက်မှာဘုရားရဲ့ဖိတ်သိမ့်ခြင်းဘုရားရဲ့လူတွေနဲ့အတူတူမိတ္တဟာရဖွဲ့တယ်အတူတူသူတို့နဲ့အမြဲတမ်းရှိတယ်ဟာလေလုယာကျွန်တော်ပြောင်းလဲတဲ့နေ့ကနေစပြီးဒီနေ့အထိနော်ဘုရားလူတွေနဲ့ပဲအတူတူရှိတာဖြစ်တယ်နော်ဘုရားကြောင့်အထင်းမှလွတ်လွတ်တယ်ဘုရားကြောင့်အနားမှနေတယ်ဘုရားလူတွေနဲ့အနီးဆုံးမှာပဲနေဘယ်မှမတော့ဟာလေလုယာကျွန်တော်သိတယ်အဲ့ဒီဖျားလူဖျားကောင်းဆောင်နေเนาะဖျားခွဲကန့်ထားတဲ့ကောင်းဆောင်ရှိရရအလုံးချုံချုံရဟာလေလုယာအဲ့ဒီအရက်မှာပဲတင်းရဲ့ဘိတ်သိမ့်ခြင်းတွေကပို့ပြီးတော့ထင်ရှားလာမှာဖြစ်ဟာလေလုယာကျွန်တော်စာပြီးပြောင်းလဲတဲ့အချိန်မှာလဲကျွန်တော်အမြဲတမ်း home cell တိတိလေးတွေမှာတက်တက်ခံနေအမြဲတမ်းဖျားခင်ကျွန်တော်ခေါ်ထားတယ်ကျွန်တော်ကိုတနေ့မှာလူရှိထုတ်ပြဖို့ဖျားခင်ကခေါ်ထားတယ်ဖျားခင်ကလူတွေအတွက်တက်သိဖြစ်ဖို့ရတယ်ခေါ်ထားကျွန်တော်ဝန်ခံခဲ့တယ်ကျွေးကြော်ခဲ့တယ်အဲ့ဒီအတီးပွင့်တွေကိုဒီနေ့မှာကျွန်တော်တို့စားရတာဟာလေလုယာခဏကကျွန်တော်တို့တော့အစီအစဉ်စတဲ့အခါမှာဝန်ခံကျွေးကြော်နေတယ်ဒီနှုတ်ရဲ့အတီးကိုပြားခင်ပြန်စားခွင့်ပေးဒီနေ့သင်ဟာသင်ရဲ့အသက်တာထဲမှာခါတီးတဲ့အရာတွေဆုံးရှုံးတဲ့အရာတွေမစားချင်ဘူးဆိုရင်အဲ့ဒီနှုတ်ခမ်းကနေငါမဖြစ်နိုင်ဘူးမတတ်နိုင်ဘူးဆိုတဲ့စကားတွေမပြောပါဘူးဟာလေလုယာဘုရားခင်ကအရာခတ်တယ်လို့ဆိုလို့တတ်နိုင်တယ်ဘုရားခင်ဒါကြောင့်ယေဇကျေလကိုလည်းဘုရားခင်တနေ့နော်ယေဇကျေလကိုလည်းဘုရားခင်ကဝိညာဉ်တော်အဖျင်အယိုးတွေရှိတဲ့နေရာကိုပို့ဆောင်တယ်ဝိညာဉ်တော်အဖျင်အယိုးတွေရှိတဲ့နေရာကိုပို့ဆောင်ပြီးပါပြောဆိုယေဇကျေလရဲ့နော်ဒီအယိုးတွေကအသက်ရှင်နိုင်လားလို့မေးတဲ့အခါကျွန်တော်တို့ကိုမေးရင်ဘာဖြစ်မယ်ထင်လဲဟိုတော့ဒါအသက်မရှင်နိုင်ပါဘူးလို့အသက်မရှင်နိုင်ပါဘူးဘုရားလို့ဖြေမှာပေါ့နော်ကျွန်တော်ကအယိုးပုံတွေ့တယ်ဆိုတော့ဒါအသက်ရှင်နိုင်လားလို့ဒီမှာရှိတဲ့ညီကောင်မတွေလည်းဘုရားခင်ကအယိုးပုံကိုပြပြီးဒီအယိုးတွေကအသက်ရှင်နိုင်တယ်လို့မေးတယ်လို့ဖြစ်တယ်။ကျွန်တော်ကမရှင်နိုင်ဘူးပြောမှာတော့ရှင်းရှင်းလေးပဲရိုးရိုးသားသားဖြစ်နေတယ်မရှင်နိုင်ဘူးဖြစ်တယ်။ဒါပေမဲ့ဘုရားခင်ကအသက်မရှင်တဲ့အရာကိုဗာပြောခိုင်းလိုက်တယ်။ Prophet view ပဲ။ယေရှုကြီးကဘုရားသိပါတယ်ကိုရောသိပါတယ်တဲ့။ဟုတ်တယ်ကိုရောသိတယ်။ Hallelujah ။ဘုရားခင်အသိဆုံးဖြစ်တယ်။သင်ရဲ့အသက်တာထဲမှာကျွန်တော်ကိုဘုရားမသုံးနိုင်ဘူးကျွန်တော်သင်ခဲ့တာ။ဘုရားခင်သိတယ်။သုံးလို့ရHallelujah ဒီမှာရှိတဲ့ညီကိုမောင်မတွေကျွန်တော်နှုတ်ခမ်းကနေ prophet ပြုဖို့လို့ကျွန်တော်ရဲ့စကားရဲ့အတိအပွင့်ကိုကျွန်တော်တို့ဘုရားသခင်ကစားစေခြင်းဒါကြောင့်ယေဇကျေလကိုသင်ပေးတယ် prophet ပြုတယ်အယိုးတွေပေါ်မှာ prophet ပြုခံတယ်စစ်သက်ဖြစ်လာဖို့ prophet ပြုတယ်ဒီနေ့ကျွန်တော်တို့ပါဇက်ကနေပြောထုတ်တဲ့အရာတွေအများကြီးကြီး Hallelujah Hallelujah ကျွန်တော်လည်းအရင်တော့ကမဖြစ်နိုင်ဘူးလို့ထင်ခဲ့တယ်ချိန်ချိန် negative ပြောခဲ့တယ်ဒါပေမဲ့ဝိညာဉ်တော်တက်ရောက်လာတဲ့အခါမှာကျွန်တော်ဘုရားခင်ဖြစ်နိုင်တယ်ဘုရားခင်ကျွန်တော်ကိုလုပ်ပေးနိုင်တယ်ဆိုတဲ့အရာကိုကျွန်တော်ပြောထုတ်ခဲ့အဲ့ဒီပြောထုတ်ခဲ့တဲ့အရာကိုကျွန်တော်တို့ဒီနေ့မှာပြန်ပြီးတော့ခံစားရမှာဖြစ်ဟာလေလုယာဆက်ပြီးတော့ကျွန်တော်တို့ကြွားကြည့်ရအောင်ဟာလေလုယာဒါနဲ့ဘုရားခင်ကရှောလူကိုစပြီးတော့စီလောင်ပြီးပိတ်သိပ်ပြီးဟာလေလုယာနော်ကျွန်တော်တို့အခန်းကြီး30ရောက်သွားတဲ့အခါမှာနော်တမန်ရာဇဝင်ဘာမှဆိုအခန်းကြီး30ရောက်သွားတဲ့အခါမှာဘုရားခင်ရဲ့လူကစီနဲ့သူ့ကိုပိတ်သိပ်ပြီးဟာလေလုယာစီဘူးကိုယူ၍ရှောလူ၏ကောင်းပေါ်မှာလောင်းလိမ့်မည်။တဖန်သူ့ကိုနန်းသဖြင့်ထောက်ရပြသည်။တင့်ကိုအမွေတော်လူမျိုး၏မင်းအရာ၌ခန့်ထား၍စီလောင်းခြင်းဘိတ်သိက်ကိုပေးတော်မူ၏။ဟာလေလုယာ
ကျွန်တော်တို့တွေဒီမှာကြည့်အောင်စီလောင်းခြင်းဘိသိက်ရတာအရင်ရည်ကြည့်ပါတယ်အဓိကတော့ကျွန်တော်တို့ကိုဖျားသခင်ဘာလို့လဲဆိုရင်ဒစိတ်ခတ်လိုက်ခြင်းဖြစ်တယ်ကျွန်တော်တို့ဝိညာဉ်တော်အဖြစ်ဒီကာလမှာတော့ကျွန်တော်တို့တော့တယောက်နဲ့တယောက်လည်းတွေ့လို့မရအောင်ပေါ့စီလောင်းပြီးဘိသိက်တယ်ဆိုလဲဒီဘက်ခင်မှာတော့နည်းနည်းသိမမြင်ရတော့မရှိတော့ပေါ့နော်ရှိတော့ရှိတယ်လုပ်တဲ့လူတွေလည်းရှိဒါပေမဲ့ဒီဟာဘာလို့ချင်းလဲကျွန်တော်တို့အထူးဖြင့်ဒီကာလမှာဝိညာဉ်တော်အပြင်ကျွန်တော်တို့ကိုတစိတ်ခတ်ဒါဟာငါသားငါသမီးငါဘိတ်သိက်ထားတဲ့သူဖြစ်တယ်ငါရဲ့အကွယ်ကံနဲ့သွားတဲ့သူဖြစ်တယ်ငါအသုံးပြုမဲ့သူဖြစ်တယ်လို့ဘုရားခင်ကတစိတ်ခတ်ခြင်းဖြစ်တယ်ကျော်လူကိုစီလောင်းပြီးဘိတ်သိက်သွားတဲ့အခါမှာချက်ချင်းဘယင်တန်းဖြစ်သွားတာမဟုတ်နော်ဘယင်အလုပ်ကိုလည်းတန်းလုပ်သွားတာမဟုတ်ဘိတ်သိက်ရပြီးတဲ့အခါမှာသူခဏသူ့ရဲ့အသက်တာတွေမှာဘာသက်တည်စားရလဲပြောင်းနေတဲ့အရာတွေစပြီးတွေ့Hallelujah, Hallelujah. ကျွန်တော်ကြည့်ရအောင်။အငယ်နှစ်ကနေကျွန်တော်ပြန်ဖတ်ခြင်းနဲ့ယနေ့ငါနှစ်ကွာ၍သွားတော့ကဗင်ယာမင်ခရိုင်စုံဇေလဇယွာယာကီလာတင်ကြဲအနားမှာလူနှစ်ယောက်ကိုတွေ့လေ။သူတို့ကတင်သွား၍ရှာတော့မိတို့ကိုတွေ့တယ်။တင်ဟိအပါဒီမိတို့ကိုအမှုထား။ဘာသာအဖို့ဘေတို့ပြုရမည်ဟုဆိုရက်စိုးရင်အကြောင်းကိုပြောကြလိမ့်မည်။ဒီကနေ့ထွက်သွားရင်မယ်ဘိတ်တိတ်ကိုရပြီးတော့ထွက်သွားတဲ့အခါမှာမင်းလူမျိုးနဲ့တွေ့အဲ့ဒီလူမျိုးနဲ့တွေ့တဲ့အခါမှာမင်းရှာနေတဲ့ကြီးလူလည်းပြန်တွေ့မယ်ဟာလေလုယာဟာလေလုယာဒီကနေ့ဒီကိုမောင်မတွေနှုတ်ကပတ်တော်နားထောင်ပြီးတော့ဝိညာဉ်တော်ရဲ့ဘိတ်တိတ်ရသွားတဲ့အခါမှာပျောက်နေတဲ့အရာတွေကပြန်တွေ့နေပြီဟာလေလုယာဟာလေလုယာမစိုးရင်ပါနဲ့နော်အိမ်ကနော်နေမကောင်းတဲ့မိသားစုဝင်ကြောင့်လို့မစိုးရင်နေပါပြောက်ကြပြန်တွေ့ဘိတ်သိက်ရဘိတ်သိက်ရတဲ့ခါမှာပြန်တွေ့တာဖြစ်ဟာလေလုယာဆက်ပြီးသွားမယ်ဆိုခါမှာသာရဘုရားဝိညာဉ်တော်ဒီတဲ့အပေါ်မှာချောလူကဘိတ်သိက်ရပြီးပြန်လာတဲ့ခါမှာစီလောင်းဘိတ်သိက်ရပြီးပြန်လာတဲ့ခါမှာသူ့အထက်မှာပထမဦးဆုံးသူပျောက်တဲ့အရာကိုပြန်တွေ့ပထမဦးဆုံးတော့ပထမဦးဆုံးအချက်ကသူပျောက်တဲ့အရာကိုပြန်တွေ့တယ်သူ့အထက်မှာနောက်ခုဘာဖြစ်လဲဆိုရင်ချားနာတဲ့စိတ်နှလုံးကိုဖျားခင်ပြီးဝေါ့ချိုးရီနှုတ်ဘက်တော့နားထောင်ပြီးသွားတဲ့အခါမှာဒီညနှုတ်ဘက်တော့နားထောင်ပြီးခါနေဆုတောင်းပြီးသွားတဲ့အခါမှာဘာဖြစ်လဲဆိုရင်နှလုံးသားပြောင်းလဲကြလိမ့်မယ်အရင်တော့ကျွန်တော်တို့တွေးတဲ့အတွေးခေါ်အစုံတစ်ခုကိုကြားလိုက်ရင်နော်အဆိုးဘက်ကိုပဲတွေးတဲ့အတွေးခေါ်တွေကဒီညမှာဖျားခင်ကအဲ့ဒီနှလုံးသားတွေကိုပြောင်းပြီးလိမ့်ဟာလေလုယာကျွန်တော်ဒီမှာဖတ်ပြခြင်းနဲ့အငယ်ပိုးမှာရှောလူဒီရှံမွေလထံမှဖွက်သွားမည်ဟုလဲ့တော့ကခြာနာတော်စိတ်နှလုံးကိုဘုရားသခင်ပေးတော်မူ၍ခုံနမိတ်လက္ခဏာအလုံးစုံလို့ခုံနေခြင်းဖြစ်ဟာလေလုယာရှံမွေလကနေလဲ့ပြီးဖွက်လာတာနဲ့သူ့ကိုခဏစီလောင်းလိုက်ပြီနော်အဲ့ဒီကနေဖွက်လာတယ်ရှံမွေလကပြောလိုက်တယ်စီလောင်းပြီးတဲ့အခါမှာပြောလိုက်တယ်ငါစီကဖွက်သွားရင်ဘသူနဲ့တွေ့မယ်နင်းမီးပြောက်ကိုတွေ့တဲ့အကြောင်းပြောမယ်မင်းကိုမင်းဖေးစိုးရင်တဲ့အကြောင်းပြောမယ်မာလိုက်တယ်အားလုံးဖြစ်မဲ့အရာတွေအားလုံးမာလိုက်အဲ့ဒီတိုင်းပဲသူထွက်လာတဲ့ခါမှာကျမွေလာဒီကနေလက်ပြီးထွက်တဲ့ခါမှာဘုရားရှင်ကသူချားတဲ့စိတ်မလုံးကိုသူ့အထဲမှာဖန်ဆင်းပေးလိုက်ချားနာတဲ့စိတ်မလုံးကိုဘုရားရှင်ပေးတော်မူပြီးထိုနမိတ်လက္ခဏာအလုံးစုံလို့ပုံနေခြင်းဖြစ်လို့ဟာလေလုယာပြီးတော့တောင်တော်တို့ရောက်တော့ကပရောဖက်အပေါင်းအသင်းတို့ဒီစီး၍ကြိုကြစင်းနေဘုရားရှင်ဝိညာဉ်တော်ရှောလူအပေါ်တို့တက်ရောက်တော်မူခြင်းသူတို့နဲ့အတူပရောဖက်ပြုလိမ့်မယ်ဟာလေလုယာဟာလေလုယာဘုရားခင်ကျွန်တော်တို့ရဲ့အထဲမှာဘာဖြစ်ပြီလဲဆိုရင်နှုတ်ကပတ်တော်ကြားပြီးဘိသိက်ခြင်းကိုရတယ်ဟုတ်ကဲ့အရင်ကြီးဘိသိက်ခြင်းရသွားတယ်ဆိုတော့အရင်ကထူးဆန်းနေတာမဟုတ်သင်ရဲ့အထဲမှာဝိညာဉ်တော်အပြင်တစ်စိတ်ခတ်ပြီးတဲ့အခါမှာဘာမှအောင်ဆုံးသင်သိနိုင်တဲ့အရာရှိသင်ပြောက်တဲ့အရာကိုသင်တွေ့လာလိမ့်မယ်နောက်တစ်ခုခဏပြောရတဲ့တသက်နော်ကျွန်တော်တောင်းတဲ့နမိတ်လက္ခဏာတသက်ကြီးရလိမ့်မယ်နောက်တစ်ခုကတော့ပါလဲဆိုရင်နှလုံးသားပြောင်းလဲလိမ့်မယ်နှလုံးသားပြောင်းလဲလိမ့်မယ်ကျွန်တော်ရဲ့အတွေးခေါ်တွေအရင်တော့ကလို့ကျွန်တော်တို့အားငယ်တဲ့စိတ်တွေရှိတော့အရင်တော့ကမဖြစ်နိုင်ဘူးလို့ခံစားပြီးမြဲအခုချိန်မှာကျွန်တော်တို့တွေးတဲ့အတွေးခေါ်တွေကပြောင်းလာတယ်ဒါဆိုဖျားခင်ကတင့်အစင်းမှာအစ်စ်သောနှလုံးကိုခံစင်းပြီးဟာလေလုယာဟာလေလုယာတင့်အတွေးခေါ်ပြောင်းလာမှာဖြစ်တယ်ဟာလေလုယာကျွန်တော်ရဲ့အတွင်းနှလုံးသားပြောင်းရင်အပြင်ကို transform လုပ်ပေးတာဖြစ်တယ်ကျွန်တော်တို့အပြင်ကပဲလူတော်တော်များများကအပြင်ကိုပြောင်းဖို့စူးစမ်းတယ်နော်ဒီလူကြီးကောင်းအောင်နော်အ
အမျိုးမျိုးပြောင်းနေတယ်ဒါနဲ့အတွင်းနှလုံးသားမပြောင်းတဲ့အခါမှာအဲ့ဒါဟန်ဆောင်တာတက်တက်ပဲဖြစ်ဘုရားသခင်ကအပြင်ကိုအရင်မပြောင်းဘူးအတွင်းနှလုံးသားကိုပြောင်းပြီးအတွင်းနှလုံးသားပြောင်းတဲ့အခါမှာတင်းရဲ့အပြောဆိုပြောင်းလာတယ်အတွင်းနှလုံးပြောင်းလဲတဲ့အခါမှာတင်းရဲ့အပြုမှုပြောင်းလာတယ်တင်းသွေးခေါ်မှုတွေပြောင်းလာတယ်လူတွေကိုပြန်ပြီးတော့နော်ကျွန်တော်တို့တုံ့ပြန်မှုတွေပြောင်းလာဒါပါလေဆိုရင်အတွင်းနှလုံးသားပြောင်းတဲ့လက္ခဏာတော့အတွင်းနှလုံးသားကိုဖျားကင်စပြီးပြောင်းလိုက်ပြီအဲ့ဒီပြောင်းလဲခြင်းကဘာဖြစ်စီလဲသင်ရဲ့အပြင်ဘန်းတစ်ပတ်ကို transform လုပ်ပြီဟာလေလုယာဟာလေလုယာကျွန်တော်ပြောပြခြင်းဒီနေ့ကျွန်တော်တို့ရဲ့ပျောက်ဆုံးနေတဲ့အရာတွေအများကြီးရှိပါတယ်ဂျမကြီးပျောက်တယ်နော်အလုံငွေကြေးအားလုံးပျောက်တယ်ဒါပေမဲ့သင်ဟာမှန်ကန်တဲ့နေရာမှာသင်ရောက်လာမယ်အခုဒီအထူးဖြင့်ဒီနေ့ညမှာနုတ်ကပတ်တို့ရှိတယ်ဖျားရဲ့မျက်မှောက်တို့ဒီမှာကျွန်တော်ရောက်လာမီးတဲ့နေရာမှန်တယ်မီးတဲ့ကောင်းဆောင်တွေကျွန်တော်မှန်တယ်ဆိုရင်တိကျတယ်သင်ပြောက်တာပဲပြန်တွေးမှာမဟုတ်ပါဘူးအကေရွေးမြှော်လူကတော့ရှမွေလောက်ကိုသွားမမီးသွားပြီသူပြောက်တဲ့အရာတွေပြန်တွေးတော့မဟုတ်ပြင်သူ့ကိုခေါ်ထားတဲ့ဖျားရဲ့ခေါ်ခြင်းတော့ဟာလေလုယာဒါပေမဲ့ဒီမှာရှိတဲ့ညီကောင်မှာအရောက်ချင်းစီတိုင်းကရှော်လူလိုပဲဖျားတင်ကပို့ထားပြီးလို့ရောက်လာအကေဖျားခေါ်တယ်အချို့တွေခေါ်တယ်နော်လင့်တွေပို့ပေးတယ်လားညပါဝင်ရအောင်နှုတ်ကွက်တော့နားဖောင်ရအောင်လို့ပြောမယ်မရောက်လာတဲ့သူတွေအများကြီးပဲအဲ့ဒါပါလေဆိုရင်ကျွန်တော်တို့ကိုခေါ်ထားတဲ့ဖခင်ရဲ့ appointment ကိုကျွန်တော်တို့ social ခံလိုက်တာဒီနေ့ရောက်လာတဲ့သူတွေအားလုံးကတော့ပျောက်နေတဲ့အရာအားလုံးကိုပြန်တွေးမှာဖြစ်တယ်ဒီတော့ကျွန်တော်ပြောလို့ပဲဖခင်စီမှာနမိတ်လက္ခဏာတက်တည်တွေတောင်းဖို့လုံးဝမရှက်ပါနဲ့ hallelujah တောင်းပါပြီးရင်ယုံကြည်ပြီးတော့မျှော်လင့်ပါ Hebrews 7 ခဏဖတ်တဲ့6ထဲကလို့ပဲအကျိုးပေးမယ်ဆိုတဲ့ယုံကြည်ခြင်းနဲ့လာပါယုံကြည်ခြင်းနဲ့နမိတ်လက္ခဏာနဲ့တက်တည်ကိုတောင်းပါဖခင်ပေးနိုင်တဲ့ဖခင်ဟာလေလုယာဟာလေလုယာဆက်ပြီးတော့ဘုရားခင်ကโอเคကျွန်တော်အဆုံးဘက်ကိုကျွန်တော်သွားမယ်ဒီမှာဘာပြောချင်လဲဆိုရင်ရှောလူကဗိတ်သိက်ရပြီးသွားတာ ਨੇ သူ့ကိုလူရှိသူရှိမှလဲရှမွေလကကြီးညာပြီးကြီးညာပြီးတယ်ကြီးညာပြီးတယ်ဘယ်မှာကြီးညာပြီးလဲဆိုရင်ဒါမှဆိုရင်ဘာမှဆိုအခန်းကြီး30အငယ်23 24လောက်မှာဘလို့ကြီးညာပြီးလဲဆိုရင်သူတို့ရှောလူဒီလူများတို့နေရတော့ကပခုံးအထက်မှာအခြားတော့သူတဲ့အယက်တာ၍မြင်ရှမွေလကလည်းထာဝရဘုရားရွေးချယ်တော်မူသောသူကိုကြည်ကြလောလူခတ်သိမ်းတို့တွင်သူနှင့်သူရောသူပစုံပြောင်းများမရှိလူအပေါင်းတို့အားပြောဆိုလေလူအပေါင်းတို့ကရှင်ဘုရင်အသက်တော်အမြဲအသက်တော်မြဲပါစေဟုတွေးကြကြ၏ဟာလေလုယာရှမွေလကိုယ်တိုင် announce လုပ်ပြီးတော့ဒါဟာဘုရားခင်ရွေးချယ်တဲ့မင်းတို့အတွက်ဘယင်ပဲအရင်ပဲဒါနဲ့လူတွေတော်တော်များများတော့လက်ခံကြတယ်ဒါပေမဲ့လက်မခံတဲ့သူတွေရှိလက်မခံတဲ့သူတွေရှိတယ်အငယ်26နဲ့29မှာရှောလူဒီလည်းဂိဘာမြို့မိမိအိမ်တို့တွား၍ဘုရားသခင်သွေးဆောင်တော်မူသောလူအပေါင်းအသင်းဒီသူနဲ့အတူလိုက်သွားကြ၏အတမလူတို့ကဤသူဒီငါတို့ကိုအဘယ်သို့ကယ်တင်လိုက်မည်ဟုဆိုလျက်လက်ဆောင်ကိုမဆက်ပဲမတီမဲ့မြင်ပြုတော်လဲရှောလူဒီအမှုမထားပဲနီဟာလေလုယာဘုရားသခင်ကဘိတ်သိက်ပြီးတယ်ဘယင်နေရာမှာရွေးထားတယ်လို့သူတို့ရဲ့နော်ပရောဖက်ကြီးကိုယ်တိုင်ကပြောတယ်ဒါပေမဲ့လူတွေအားလုံးကလက်ခံသွားတာမဟုတ်ဘူးဖြစ်ဒီမှာဖျားခင်သွေးဆောင်တဲ့လူအပေါင်းတင်အချိုးကတော့သူနဲ့အတူလိုက်သွားတယ်ဒါပေမဲ့အတ္တမလူတွေကတော့ဒီလူကငါတို့ကိုဘယ်လိုကဲမှာလဲအများကြီးရှိပါတယ်နော်ကျွန်တော်ရဲ့ဖျားဘိတ်သိက်ကကျွန်တော်ရဲ့ခေါင်းဆောင်တွေကိုဖျားခင်ရွေးတယ်ဘိတ်သိက်တယ်ဆိုမဲ့ဘုရားခင်သွေးဆောင်တဲ့လူအချို့ကရောက်လာတာဖြစ်တယ်ဒီတဲ့ကိုဘုရားခင်သွေးဆောင်တဲ့လူအချို့ကပဲရောက်လာတယ်ဒါပေမဲ့အတ္တမလူတွေကတော့မရောက်လာတော့ဘူးရှင်ဟာလေလုယာဒီမှာရှောလူကလည်းအတိုင်းပဲလက်မခံတဲ့သူတွေရှိတယ်ဒါပေမဲ့ရှောလူကလည်းအမှုမထားပဲနေတယ်အမှုမထားပဲနေတယ်အငယ်7အာခန်ကြီး7ကိုရောက်လာတဲ့အခါမှာဘာဖြစ်လာလဲဆိုရင်အာမုံမျိုးသားနာဟကဂီလတ်ပြည်ယာဘက်မြို့နားမှာတက်ချပြီးတော့တယ်မြို့သားအပေါင်းနဲ့မြို့သားအပေါင်းတို့ကကျွန်ုပ်တို့နဲ့မိတ္တဟာယဖွဲ့တော်မူပါကိုတော်ထံနဲ့ကျွန်ခံပါမည်ဟုနာဟမင်းအားလျှောက်တော်လဲအာမုံအမျိုးသားနာဟကသင်တို့၌လက်ရာမျက်စိရှိသမျှကိုဖောက်၍ဣတရီလအမျိုးတစ်မျိုးလုံး၌ငါကဲ့ရဲ့ရသောအခွင့်ကိုပေးမှသာမိတ္တဟာယဖွဲ့မည်ဟုပြန်ပြောတယ်။ယာဘဲအမျိုးတွေရဲ့ဤလက်ပြီနော်ယာဘဲမြို့အနားမှာဘသူတွေလာလဲဆိုရင်အာမုံအမျိုးတွေလာလာပြီးတက်ချတဲ့အခါမှာသူတို့ကကြောက်တယ်။ဟောရဘဲမျိုးဣတိလမျိုးတွေကကြောက်ကြတယ်။ကြောက်တဲ့အခါမှာသူတို့နဲ့မိတ်ငါတို့နဲ့ချစ်ချည်ရည်ယူပါလို့ပြောတဲ့အခါမှာ
နာဟကအာမုံမျိုးနာဟကချစ်ချည်ရမြူတယ်ချစ်ချည်ရယူခြင်းနဲ့ဆိုရင်မင်းတို့ညာဘက်မျက်လုံးဖောက်ပါပြီဒီနေ့အပြင်အနိုင်အထက်ပြောတယ်ယန်သူကအနိုင်အထက်ဆော်ပါအဲ့ဒီရောက်ကိုဒီညာဘက်တွေကညာဘက်လူမျိုးတွေကသူတို့ကပြောတယ်နော်ဒီလက်ပြီးညာဘက်အမျိုးတွေကသူတို့ကပြောကြတယ်ငါတို့ကဲတင်မဲ့သူပစုံတစ်ခုပစုံတစ်ယောက်ပေါ်အောင်မလားမသိဘူးဣတရီလာမျိုးတဲ့မှာပစုံတစ်ယောက်ပေါ်ရဲဆိုရင်ငါတို့ပြန်အကြောင်းပြန်မယ်မဟုတ်ဘူးဆိုရင်ငါတို့အားလုံးမျက်လုံးဖောက်ပဲညာဘက်မျက်လုံးဖောက်ပြီးမင်းတို့နဲ့ချစ်ချည်ရေးယူလိုက်မယ်တဲ့အဲ့လိုသတင်းကိုဣတရီလာတတိုင်းပြည်လုံးကိုတွေ့လိုက်ဒါဟာဣတရီလာတစ်မျိုးလုံးကိုစော်ကားလာတဲ့သူပဲနော်ဣတရီလာတတိုင်းပြည်လုံးကိုဒီသတင်းစေလွှတ်လိုက်တဲ့အခါဘယ်သူကြားသွားလဲဆိုရင်ယောလူကြားယောလူရဲ့နားတဲ့ကိုရောက်အငယ်လေးမှာတမန်တို့ဒီချောလူနေရာဂိဘာမျိုးတို့လာ၍လူများတို့အားသတင်းကြားပြောတော့လူအပေါင်းတို့ဒီအတန်ကိုလွင့်ရမှုတွေ့ကြ၏ချောလူဒီနွားစုနောက်တို့လိုက်လျက်လေလုတ်ရာမှရောက်လာတော့ခါလူတို့ဒီအပေကြောင့်ငုံကြွေးကြတယ်မေးနေရာဘက်မြို့သားတို့ဒီသတင်းကိုပြောကြ၏ကိုသတင်းကိုချောလူကြားတော့ခါဘုရားခင်ဝိညာဉ်တော်တက်ရောက်၍သူဒီပြင်းစွာအမျက်ထွက်လျက်ဟာလေလုယာဟာလေလုယာအဲ့မှာဘာလို့လဲဆိုရင်ချောလူစီကိုအဲ့တတင်းရောက်လာစော်ကားတဲ့တတင်းရောက်လာပြီသူတို့လူမျိုးတွေကိုအနိုင်ကျင့်တဲ့တတင်းရောက်လာတဲ့အခါမှာချောလူကြီးလိုက်တော့ဘာပြန်လုံနေလဲတော့မသိဘူးကဘယင်ဘိတ်သိက်ရပြီနွားစုနောက်တော့လိုက်လေလေလုံရမှပြန်လာတော့ကားတဲ့ဟာဘယင်ဘိတ်သိက်တော့ရပြီဒါပေမဲ့တော့လဲထုံပြီးပြန်လာဘယင်ကဟာလေးကတခါလေးကျရင်ကျွန်တော်လည်းတော့ဘိတ်သိက်ရပြီးတော့ငါဘာဖြစ်လို့ဒီပကံစီးတဲ့အလုပ်ပြန်လာလုပ်နေရတယ်ဆိုပြီးမှပြောတဲ့အချိန်ကြီးရှိမှာပါဘာဘိတ်သိက်ခံပြီးပြောတယ် TSOD အကြောင်းမှာ not the school of holy spirit ကြောင်းထဲမှာဖခင်ရဲ့ဘိတ်သိက်ကိုရပြီးပြောတယ်ဒါပေမဲ့ငါဘာဖြစ်လို့ဒီအလုပ်တွေပဲဆက်ပြီးလုပ်နေရပြီလဲအချိန်ကာလတခုရှိပါတယ်ဒီမှာရှောလူကိုယ်တိုင်လည်းလဲထုံတာနော်ဒီမှာနွားနဲ့လဲထုံပြီးတော့နွားစုနောက်တော့လိုက်လဲလဲလုံရမှပြန်လာတဲ့ခါမှာအဲ့ဒီသတင်းကိုကြားတယ်အဲ့ဒီခါမှာသူ့အပေါ်မှာတက်ရှင်တော်ဝိညာဉ်တော်ကစပြီးတက်ရောက်လာအဲ့ဒီခါမှာ तू မခံနိုင်ဘူးစပြီးတော့တိုက်မယ်ဆိုပြီးဆုံးဖြတ်ချက်နဲ့သူတို့လူမျိုးတွေကိုစုပြီးတော့စစ်သွားတိုက်တဲ့အခါမှာအဲ့ဒီလူမျိုးကြီးအားလုံးကိုနော်အဲ့ဒီအာမုံအမျိုးတွေကိုတိုက်ပြီးတော့အောင်မြင်ရတဲ့အခွင့်ကိုဘုရားခင်ကပေးတာပဲ။ဟာလေလုယာဟာလေလုယာအာမင်အချက်အသေးတွေကြားထဲမှာဘုရားခင်ကလေအမြဲတမ်းဘိတ်သိက်ခြင်းကိုခင်ရှားတယ်။ခဏပြောရဲ pressure တွေကြားထဲမှာ olive oil တန်လင်းတီးဟာခင်းငင်ခြင်း pressure ပေးခြင်းခံရတဲ့အခါမှာဘိတ်သိက်စီထွက်လာလို့ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဘုရားကဝိညာဉ်တော်အပြင်ဘိတ်သိက်ပြတာဒီဒါမင်းအဲ့ဒီဘိတ်သိက်တကိုးတွေပဲချိန်မှာထင်ရှားလဲဆိုရင်အချက်အသေးနဲ့ဖိအားတွေရောက်လာတဲ့ခါမှာပို့ပြီးတော့ထင်ရှားလာတာဖြစ်ဟာလေလုယာဟာလေလုယာဒါကြောင့်သူအဲ့ဒီအခက်ခဲမှာသူတို့အမျိုးသားထဲမှာကင်မဲ့သူရှိတော့ရှောလူကြောက်ပဲရှိတယ်ရှောလူဦးဆောင်ပြီးတော့သွားပြီးတိုက်တဲ့ခါမှာဘုရားကအောင်မြင်ရတဲ့အခွင့်ကိုပေးတယ်ဟာလေလုယာဟာလေလုယာအဲ့ဒီလိုသူတိုက်ပြီးအောင်မြင်သွားတဲ့ခါမှာခဏတော့ကျွန်တော်တို့တွေ့တယ်ပထမနော်အခန်းကြီးကိုအငယ်20ကမှာအတ္တမလူတွေသူ့ကိုလက်မခံတဲ့သူတွေကဘာဖြစ်လဲဆိုလက်ခံလာတယ်ဟုတ်တယ်ပထမတော့ကလူတွေလက်မခံဘူးအကုန်လုံးလက်မခံဘူးဒါပေမဲ့ယန်သူကိုအောင်မြင်ပြီးသွားတဲ့အခါမှာတော့လူတွေဟာလက်ခံလာကြတယ်ဟာလေလုယာဟာလေလုယာဣတရီလူတို့ကလည်းရှောလူတွေအငယ်7မှာဣတရီလူတို့ကလည်းရှောလူတွေငါတို့ကိုအုပ်ဆိုးရမြောဟုဆိုမိတော့သူကအပေသူနီးသူတို့ဆုံးမိတော့သူတို့ခေါ်၍တက်ကြကုန်အန်းရှမွေလာအားဆိုကြတော့ရှောလူကလူတယောက်ကိုများယနေ့မတက်ရသာဝရပြားဒီယနေ့ဣတရီလာအမျိုးကိုကယ်တင်တော်မူပြီဆို၏ဟာလေလုယာအဲ့ဒီလိုသူအောင်မြင်ခြင်းရတဲ့အခါမှာဣတရီလာလူမျိုးတွေအတွက်ယန်သူကိုတိုက်ပြီးတော့အောင်မြင်ခြင်းရခဲ့တဲ့အခါမှာခဏကသူနဲ့အတူတူပါတဲ့ဘုရားခင်သွေးဆောင်ခြင်းမှာပါတဲ့လူတွေကပြောတယ်ခဏတော့ကချောလူကိုအုပ်ဆိုးရမလားဣတရီလာလူမျိုးတွေကိုအုပ်ချုပ်တဲ့မင်းလောက်ရမလားဆိုပြီးမှပုံကန်တဲ့သူတွေပြူလို့အဲ့ဒီလူတွေကတော့တတ်မယ်အဲ့ဒီလူတွေတတ်မယ်လို့ပြောဟာလေလုယာဟာလေလုယာဒါမဲ့ချောလူကမတတ်ခံဘူးဟာလေလုယာဘုရားခင်ကဲ့တင်တယ်ဆိုတော့ပြောတာဟာလေလုယာဒါကြောင့်တခါကြီးကြိုက်ကျွန်တော်ရဲ့ဘိတ်သိက်ခြင်းတွေရလာတဲ့အခါမှာချက်ချင်းလူတိုင်းကလက်ခံသွားရမှာပေါ့လူတိုင်းကနော်နေရာပေးတာလည်းဟုတ်ရှင်မဟုတ်ဘူးဒါမဲ့မကူပါနဲ့ဖျားရဲ့နှလုံးသားနဲ့တင်သွားပါဖျားခိုင်းတဲ့အလုပ်ကိုတင်ဆက်လုပ်လို့ဟာလေလုယာဒါဆိုရင်တင့်ကိုလူတွေကပြန်ပြီးတော့လက်ခံလာရတာဖြစ်တယ်နောက်ဆုံးမှသူတို့ give up လုပ်ရတာဖြစ်ဟာလေလုယာဒါဖျားရဲ့နေရာမှာဖြစ်ဟာလေလုယာလူတွေလက်မခံလို့လဲတွားပြီးတော့တိုက်စရာမလိုပါဘူး
ဖျားခင်ကတဲ့အတွက်အချိန်ကိုပြင်ဆင်ထားပြီးတဲ့ဖျားဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အံကျော်ဒီနေ့ညမှာသူပြောပြခြင်းနဲ့ဒီမှာရှိနေပြီပုံမှန်ပါတယ်။ကျွန်တော်ရဲ့အသက်တာထဲမှာဒီနေရာကိုရောက်နေခြင်းဒီချင်းရဲ့အသက်သက်လုံးဝမဟုတ်ဘူး။ဖျားခင်တင့်ကိုယူထား။ရှောလူလိုပဲကျွန်တော်ဟာဘင်ယာမင်အမျိုးမှာအငြင်းဆုံးမှာကျွန်တော်ဟာအငြင်းဆုံးမျိုးဖြစ်တယ်။ကျွန်တော်ဟာဘာမှမသက်တဲ့လူပါ။ဖျားခင်ကတင့်ကိုယူထားတယ်။ဘာမှမသက်တဲ့တင့်ကိုလည်းဖျားခင်ပုံရ။ဟာလေလုယာ။ဒါကြောင့်ဒီကမမာရီဒီနေ့ပျောက်ဆုံးနေတဲ့အရာတွေအတွက်ကျွန်တော်စူတောင်းပေးခြင်းနဲ့ဒီနေ့ပျောက်ဆုံးနေတဲ့အရာပဲတင်မယူသွားပါဘုရားသခင်ရဲ့ဝိညာဉ်နဲ့ဖိတ်တိတ်ခြင်းကိုယူသွားပါဟာလေလုယာကျွန်တော်တို့ဆံငတ်တယ်ဆိုရင်ဘုရားသခင်ဘက်ကပေးဖို့အသင့်ပဲရှိတယ်ဟာလေလုယာဘုရားကအမြဲတမ်းသူ့ရဲ့ဝိညာဉ်တော်ဖိတ်တိတ်ခြင်းကိုဒီမျိုးဆက်မှာဖြည့်ပေးခြင်းလို့ပြောပြခဏကျွန်တော်ပြောလို့ကျွန်တော်တို့ရဲ့ခေါင်းဆောင်တွေနမိတ်လက္ခဏာလို့ကျွန်တော်လည်းအရင်တော့မလုပ်ဘူးဒါပေမဲ့ဒီအကြက်တဲတဲရောက်လာတဲ့အခါမှာမလုံမနေရအခြေအနေကိုရောက်လာတာလူတွေကစုတောင်းကပ်ဖို့ရတဲ့เนาะကျွန်တော်တို့ဆရာဆိုလဲเนาะဆရာအချိန်လုံးဖုန်းခေါ်တဲ့ခါမှာသူတယောက်တည်းဖြေလို့တော့မအားတော့ဘူးဖြစ်ဆိုတော့အမှုတော်ဆောင်လေးအားလုံးကတက်ရှင်တော်ဘုရင်တို့ရဲ့ဘိတ်သိက်ခြင်းတို့ကာလမှာအမှုဆောင်လေးရောက်ဖြစ်ကျွန်တော်ယုံကြည်တယ်ဒီမှာရှိတဲ့ညီကိုမောင်မတွေလည်းမကြခင်မှာတင့်ပတ်ဝန်းကျင်မှာဖြားနာတဲ့သူတွေတင်းရဲ့ဆွေမျိုးတွေမှာမကြမ်းမာတဲ့သူတွေရှိတယ်ဆိုရင်လက်တင်ပြီးစုတောင်းပေးပါယေရှုနာမနဲ့ကြမ်းမာခြင်းကိုဆေလွတ်ပေးပါဟာလေလုယာဟာလေလုယာနေ့တိုင်းနှုတ်ဘတ်တော်ကိုနားထောင်လေတဲ့အထက်ကယုံကြည်ခြင်းနဲ့ဖိတ်သိမ့်ခြင်းကို activate လုပ်လိုက်ပါဟာလေလုယာဒါဆိုရင်သင်ကိုယ်တိုင်နမိတ်လက္ခဏာငါနဲ့လည်းပြားခင်အလုံးလုံးပါလားဆိုတာကိုမြင်လာမှာဖြစ်တယ်ဟာလေလုယာဟာလေလုယာကျွန်တော်တို့ကဆုတောင်းရခလာစကတ်အနံ့ရတက်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်တို့နေရပေးအောင်ဟာလေလုယာဟာလေလုယာကျွန်တော်ဆုတောင်းပေးခြင်းနဲ့ချိုးတွေဒီညမှာဆုတောင်းတဲ့အခါမှာခေါ်ခြင်းတွေတည်လာတယ်အချို့တွေလည်းနမိတ်လက္ခဏာတွေဘုရားကိုစပြီးတော့တောင်းကြလိမ့်မယ်။ချို့တွေနမိတ်လက္ခဏာစတောင်းကြလိမ့်မယ်။ဘုရားခင်ကိုတောင်းပါဘုရားခင်ကသင်တောင်းတဲ့နမိတ်လက္ခဏာကိုပေးခြင်းနဲ့ဘုရားပြု။ဟာလေလုယာ။တန်တရားမရှိပါနဲ့။ငါတောင်းရင်ဘုရားခင်ပေးမှပေးပါမလား။ငါတောင်းရင်ဖြစ်မှဖြစ်ပါမလားလို့စိတ်မရှိပါနဲ့။ဘုရားခင်ဖြစ်စေ။ဟာလေလုယာ။ဟာလေလုယာ။